ဖះရှင်ကျေးဇူးတော်နော်ရှေးဦးသွားရှင်မုန်းနဲ့ဖះရရဲ့ရည်ပဲချက်အကျန်စီအချိန်ထဲမှာအာဒီမှာရှိတဲ့မိသားစုတွေနဲ့တခါပြန်ပြီးတော့စုံစည်းရအတွက်သူပဲဖះရရဲ့ကျေးဇူးတော်ရှင်မုန်းနဲ့အာကျွန်တော်နေတော့ဒီမှာအားလုံးနော်မိသားစုလိုပဲခံစားရတဲ့ခါမှာဒီနေ့စောစောဆရာပုတ်ပြောလို့အာဒီတစ်ခါကျွန်တော်မိသားစုနဲ့တူအာဖះပို့ဆောင်ပေးတယ်ကျွန်တော်မင်းညပဲအာတိုကျိုကနေဒီကိုရောက်ပါတယ်ဟိုမှာကျွန်တော်အော်စတြေးလျမှာတော်တော်လေးကိုပူတယ်အာမီတော်မီလဲလောင်ဆိုအားလုံးသိတယ်တော်တော်ပူတဲ့အချိန်မှာအာဂျပန်ရောက်သွားတော့ရေကဲတက်တာတွေဝင်လိုက်လို့ပဲအေးကနေဖြစ်သွားတော့အပူတွေကထုတ်အေးရတဲ့အေးမှာတော့ဂျပန်မှာကျွန်တော်အားလုံးကကိုေးပြီးတော့ထုတ်ပြီးတော့တော့မနေ့ကစင်ကူလေးရောက်တော့တခါတော့မိုက်ခရိုဝေ့ဗ်တွေပြန်ထည့်လိုက်လို့ပဲနော်တော့ဖရီဇာတွေကထုတ်လို့ပြန်ဖြော်လိုက်လို့ပဲအာခံစားရတယ်တော့လည်းဖျားကွက်ကာချင်းကြောင့်ပေါ့နော်ဖျားချီးစတော့တက်တဲ့ကြောင့်အာကျမ်းမာချင်းခုန်ပေးရတယ်ဘုတစ်ခေါက်ဒီမှာလာရတော့ဒီလိုပထမဆုံးညမှာနော်ကျွန်တော်အတန်မထုတ်ဘူးနော်တော်တော်လေးညတော့အတန်ရှိတယ်ဖျားရဲ့ချီးစတော့ကိုရှင်းမပါတယ်လို့လက်ခံကြိုးဆိုတဲ့เนาะအတင်းတော်အတင်းဆရာဆရာဆရာမမြအားလုံးမိသားစုအားလုံးလည်းအထူးပဲအာယေရှုတင်ကြောင်းပြောလို့တယ်ကျွန်တော်ဒီနေ့တွေ့ဆုံအောင်ခြင်းဟာမင်္ဂလာဖြစ်တယ်ဖခင်ရဲ့အကြံစီရွယ်ချက်ဒီမှာတွေ့ရခါမှာဒီနေ့ညနေဒီမှာရှင်ညီကမအရောက်ရှင်အတွက်ကျွန်တော်ရဲ့အသက်တာထဲမှာဖခင်ကြံစီတဲ့အကြံစီနဲ့နှုတ်ဘတ်တော်ကိုအထူးတကားခံစားဆင်ခြင်ဖို့အတွက်ဖြစ်ပါတယ်ဒီနေ့ညနေမှာကျွန်တော်ကပောက်ချန်ခန်းကြီး12ကနေ22ကြားထဲမှာရှိတဲ့အကြောင်းအရာတချို့ကိုအာဒီကနေ့ဒီလိုဆင်ခြင်မှာဖြစ်တယ်ဘောချင်ခန်းကြီးဆက်နေမှာကျွန်တော်တို့ဖခင်ကလူတယောက်ကိုခေါ်ပါတယ်သူ့နာမည်ကအာဗြဟံမဖြစ်သေးဘဲနဲ့အာဗြဟံဆိုတဲ့လူတယောက်ကိုဖခင်ကခေါ်ပါတယ်ကဘောချင်ခန်းကြီး22ကိုရောက်လာတဲ့ခါမှာအာဗြဟံကနေအာဗြဟံဖြစ်သွားတဲ့သူကိုဖခင်ကတက်ပြီးတော့ခေါ်ပါတယ်ဆိုရင်ခန်းကြီးဆက်နေမှာတစ်ခါခေါ်တယ်22မှာလည်းခေါ်ရင်ဆိုတော့တွေ့ရ8 22က22ကိုကထူးခြားသောခေါ်တဲ့နေကိုကျွန်တော်ရဲ့အသက်တာတွေမှာခံစားဆင်ခြင်ဖို့အတွက်ဖြစ်တယ်22မှာခေါ်တော့ကတော့အာဗြဟံမင်းကိုငါပေးမယ်ဆိုပြီးတော့ခေါ်ခဲ့ပြီးတော့22ရောက်တဲ့ခါမှာအာဗြဟံမင်းမရှိရတူတီတော့အချစ်ဆုံးသောသားကိုငါ့ကိုပေးပါဆိုပြီးတော့ပြန်ခေါ်တဲ့အတန်ကိုကျွန်တော်တွေ့ရတယ်။ဒါကြောင့်မို့ဆန်နစ်ကပေးမယ်ဆိုပြီးခေါ်တဲ့အတန်ဖြစ်ပြီးတော့22ဟာပေးပါဆိုရဲခေါ်တဲ့အတန်ဖြစ်တယ်။သို့တော်လည်း22မှာပေးပါလို့ပြောပေမဲ့နောက်ဆုံးမှာယေဟောဝါယိရီလို့ခေါ်တဲ့ဖခင်ဘက်ကပဲပြန်လည်ပေးတာဖြစ်တယ်။ဟာလေလုယာ။ဒါပေမဲ့ကျွန်တော်ရဲ့အသက်တာတွေမှာခန်းကြီးဆန်နစ်ကနေ22ဆိုရဲအာဗြံကနေအာဗြံဖြစ်ချင်းပေးမယ်ဆိုရဲပေးပါပေးမယ်ဆိုရဲနေရာကနေပေးပါဆိုတော့တော့ဒီနေ့ယစ်ပလင်ထိသွားတဲ့အသက်တာကိုကျွန်တော်ရဲ့ဘဝထဲမှာနားလည်ဆင်ခြင်ဖို့အတွက်ဖြစ်ပါတယ်ဒီနေ့အာတမဟောင်းဒီကျွန်တော်ရဲ့အသက်တာရဲ့တော်တော်များများဒီကျွန်တော်ရဲ့အသက်တာမြေပုံဖြစ်တယ်ဤတေလာမျိုးခီးစဉ်ဆိုရင်အဲ့ဒါအေဂုတုကနေထွက်သွားပြီးခါနန်ဆိုတဲ့အရာကဘဝရဲ့မြေပုံဖြစ်လို့ဒီနေ့အာဗြဟံအသက်တာထဲမှာလေဖခင်ရဲ့ရည်ရွယ်ချက်အကြံစီတည်တည်ကိုကျွန်တော်ရဲ့ဘဝထဲမှာနားလည်ခံစားဖို့အတွက်ဖြစ်တယ်ကျွန်တော်အားလုံးဒီဒီနေ့ဖခင်ရဲ့ခေါ်တန်ဖခင်ရဲ့ခေါ်ထုတ်ခြင်းဖခင်ရဲ့ရွေးနှုတ်ခြင်းအပြင်ဂျေဇုတို့ခံစားခဲ့ရတာဖြစ်တယ်အာဗြံဆိုတဲ့လူကတော့ဒီနေ့တေရယုထုတည်တည်လေးကိုကိုးကွယ်တဲ့လောကတွေကနေဖခင်ကခေါ်ထုတ်ခဲ့တာဖြစ်တယ်မင်းထွက်ခဲ့ပါအဲ့ဒီနေရာကနေထွက်ခဲ့မင်းကငါလူမျိုးကြီးဖြစ်စီမယ်ဒီနေ့ကြားနာစီမယ်ပြင်ဆင်ပေးမယ်ရည်ရွယ်ချက်ရှိရှိနဲ့အာဗြံကိုခေါ်ခဲ့လို့ပဲဒီနေ့ကျွန်တော်တို့ကိုဖခင်ကလည်းဒီနေ့တစ်ချိန်ကနေဖခင်မသိတဲ့အချိန်ကနေဘဝမှာခေါ်ထုတ်ခဲ့တာဖြစ်တယ်အဲ့တော့ကပောက်ချန်ခရီးဆက်နှစ်ကိုကျွန်တော်တစ်ချက်လေးအတူတူကသွားပြီးတော့เนาะအများနဲ့ဖတ်နေကြချမ်းပိုက်တယ်လည်းဖြစ်တဲ့ခါမှာဒီနေ့ယဉ်နေပြီးသားဖြစ်တဲ့အတူတူလေးတစ်ချက်လောက်ကျွန်တော်ပြန်ပြီးတော့ဖတ်ရအောင်ခန်းကြီးစနစ်အငယ်တက်မှာသာဝရဖျားသည်လဲအာဗြံကိုခေါ်နမူ၍သင်ဤပြင်းခြင်းတကားအမျိုးသားချင်းပေါက်ဖော်များတဲ့ကထွက်ပြီးလင်ငါပြလက်တန်သောပြည်သို့သွားလော့ငါသည်သင်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍သင်ဤနာမကိုကြီးမြတ်စေမည်သင်သည်ကောင်းကြီးခံရသောသူဖြစ်လိမ့်မည်သင်ကိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမည်သင်ကိုချိန်ဆသောသူကိုငါချိန်ဆမည်သင်အားဖြင့်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရလိမ့်မည်ဟုမိန့်တော်မူ၏ထို့သောထာဝရဘုရားမိန့်တော်မူသည့်အတိုင်းအာဗြံထွက်၍လောတလည်းလိုက်လေ၏အာဗြံသည်ခါရံမျိုးမှထွက်သောအခါအသက်85နှစ်ရှိပြီဆိုတော့ဒီနေ့ဒီချမ်းပိုက်ကိုဖတ်တဲ့အခါမှာကျွန်တော်အများနဲ့ခွန်အားရတယ်တော့ဖြစ်စေမယ်ကြီးမြတ်စေမယ်တော့ကွဲကားမယ်ကောင်းကြီးပေးမယ်ဒီချမ်းပိုက်ကိုဖတ်တဲ့ခါမှာကျွန်တော်ခွန်အားရတယ်အခုဒီနေ့ဒီချမ်းစာလေးကိုကျွန်တော်ဖတ်တဲ့ခါမှာကပောက်ချမ်းခိုင်းစစ်နေမှာအာဗြံမင်းငါပေးမယ်ဖြစ်စေမယ်ဆိုပြီးဘုရားကခေါ်တယ်ဒါပေမဲ့အခုဖတ်တဲ့ချိန်မှာအာဗြံတက်တာမှာဖြစ်ပြီလားမဖြစ်သေးဘူးဒါဆိုဘုရားကခေါ်ကလေးကဖြစ်ဖို့ရည်ရွယ်ချက်စီထားပြီးသားဖြစ်တယ်အာဗြံဆွဲလူဘုရားကစဉ်းစားတဲ့ကတွေးတဲ့ကရည်ရွယ်တဲ့ကဖျားထဲမှာဖြစ်ထားပြီးသားဖြစ်တယ်ဖျားထဲမှာဖြစ်ထားပြီးသားဖြစ်တယ်ဒါပေမဲ့အာဗြံရဲ့အသက်တာထဲမှာအာဗြံဟံမဖြစ်သေးဘူးဒီနေ့အကျံစီရည်ရွယ်ချက်ထဲမှာစတင်ရှောက်လန်းလာဖို့အတွက်ဖြစ်တယ်အဲ့တော့ခြေသောညီကောင်တခါတည်းမှာဖျားကျွန်တော်တို့ရည်ရွယ်ထားတဲ့အကျံစီကဖျားထဲမှာဖြစ်ထားပြီးသားဖြစ်တယ်ဒါပေမဲ့ကျွန်တော်မျက်စိနဲ့မမြင်ရသေးဘူးကျွန်တော်လက်တွေ့ထဲမှာမခံစားသေးဘူးအဲ့ဒီအရာရောက်ဖို့ကကပောက်ချန်းခန်းကြီးစနစ်ကနေ20နှစ်ကဒီလိုမျိုးเนาะအပေါ်ကနေကျော်သွားလို့မရအောင်
လက်တင်ဆူတောင်းလဲလို့ဒီဘက်ထက်ကရင်ဒီဘက်ထက်ကိုရွေ့သွားတယ်ဆိုတော့လည်းမရှိဘူးကပ္ပောက်ချန်ခိုင်းဆက်နှစ်ကရင်20နှစ်အာဗရန်အသက်တာမှာဖြတ်တန်းရတာဖြစ်တယ်ဂျေဇုရဲ့ဘုရားညီကိုမောင်မောင်ပြောလိုက်ပါဖြတ်တန်းရမှာဖြစ်တယ်ဖြတ်တန်းရမှာဖြစ်တယ်ဖြတ်ကိုဖြတ်တန်းရမှာဖြစ်တယ်နော်ဖြတ်ကိုဖြတ်ဖြတ်နေတယ်နော်ဒီဖြတ်ကိုဖြတ်တန်းမှာဖြစ်တယ်ဒီနေ့ကျွန်တော်ဘုရားမှာဆက်နှစ်ကနေ20နှစ်ကိုဒီလိုမရောက်သွားဘူးအာဗျံကနေအာဗရာဟံကိုဒီလိုမရောက်သွားအခုဖတ်တဲ့ခါမှာကျွန်တော်အခွန်ရတယ်ဟာဖြစ်စီမဖြစ်စီဖြစ်စီအော်ဂျေဇုတော်ပဲဖြစ်စီမင်းဆိုဖရားထဲမှာဖြစ်ထားပြီးသားဟာလေလုယာဒီနေ့ကျွန်တော်တို့ဖရားရည်ဝဲထားတဲ့ဂျန်စီထားတဲ့အဂျန်စီဟာဖရားထဲမှာဖြစ်ထားပြီးသားအဲ့တော့အဲ့ဒီအဂျန်စီဟာဒီနေ့ဒီအသက်တာထဲမှာဘဝထဲမှာ activate လာဖြစ်ဖို့အတွက်ဒီထဲမှာတကယ်လာထင်ရှားဖို့အတွက်ကျွန်တော်ဘုရားမှာဖြတ်တန်းရတာဖြစ်တယ်အာဗြဟံဖြတ်တန်းရတယ်ဒါဝိဖြတ်တန်းရတယ်မောရှေဖြတ်တန်းရနောက်ဒီနေ့ရှင်ပေါလုဖြတ်တန်းရပေတရုဖြတ်တန်းရအားလုံးဖြတ်တန်းလူတွေပဲကျွန်တော်ခင်ကြမှာမဖြတ်တန်းခြင်းလို့မရဒီနေ့ကျွန်တော်ဖြစ်နိုင်ရင်ထက်ချင်လားဖြတ်ချင်ဖြစ်နေကြတော့ဒီဘက်ကပြေးသွားမယ်ညံ့ညံ့လေးပေါ့ဒါမှမဟုတ်ဒီလိုပဲအမြန်ဆုံးနည်းဘယ်လိုလမ်းမလဲအပေါ်လမ်းလားအောက်လမ်းလားအကွေ့လမ်းလားကြော်တက်ရမလားကျွန်တော်အမြဲတမ်းညံ့ညံ့ကြိုက်ထက်တန်းချင်းကိုကျွန်တော်ကတော့ညံ့ညံ့သွားချင်းကိုပို့ပြောခံစားရအဲ့တော့ဒီမှာကျွန်တော်တစ်ချက်လေးဖတ်အောင်အခုစနစ်မှာကျွန်တော်ကလိုက်ဆိုပြပါအငင်းတင်ပါငါသည်တင်းကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေးမည်သင်ဤနာမကိုကြီးမြတ်စေမည်သင်ဤနာမကိုကြီးမြတ်စေမည်အဲ့တော့အာဗျံကိုဖခင်ပြောတဲ့စကားသင်ဤနာမကိုဘာဖြစ်လဲကြီးမြတ်စေမယ်အဲ့တော့ကျွန်တော်တခါရင်လွယ်လွယ်ကူကူစဉ်းစားတဲ့ခါမှာအာဗျံကိုနာမည်ကြီးစေမယ်လို့စဉ်းစားတယ်တကယ်တော့အဲ့ဒါနာမည်ကြီးစေတာမဟုတ်ဒီနေ့တခါတည်းမှာကျွန်တော်လောကကြီးကလူကအောင်မြင်မှုဘာနဲ့တိုင်းလဲဆိုတော့နာမည်ကြီးကြော်ကြားမှုနဲ့တိုင်းတာဖြစ်တယ်ဒီနေ့အခုဖခင်ပြောတဲ့အာဗျံမင်းရဲ့နာမကိုကြီးမြတ်စေမယ်ဆိုတဲ့အရာကမြင်ရသောနယ်ပယ်ထဲမှာကိုမမြင်ရသောနယ်ပယ်ထဲမှာကိုသိမှတ်ဆွဲလန်းခြင်းနဲ့တူထင်ရှားသက်တည်ထူခြင်းကိုပြောတာဖြစ်တယ်။အာဗျံလို့ပြောလိုက်ရင်ယုံကြည်ခြင်းရဲ့ဖခင်အနေနဲ့ဒီနေ့ဖခင်ကိုယ်တိုင်ကသက်တည်ထူလို့ရတဲ့အနေထားတစ်ခုထဲမှာဖခင်ကတော့ဒီနေ့ထားလို့ရတဲ့ဘဝမျိုးဖြစ်ပါတယ်။နာမည်ကြီးတာမဟုတ်လူသိများတာမဟုတ်ကြော်ကြားတာမဟုတ်ထင်ပေါ်တာမဟုတ်ဒီနေ့ခေတ်ကာလမှာနာမည်ကြီးမှဆိုကြီးလို့ရနီးလန်းတဲ့အများကြီးရှိပါနော်အော် online ဘာညာမှာပေါက်ကက်တစ်ခုထားလို့ရောနာမည်ကြီးနေပြီဆိုတော့နာမည်ကြီးခြင်းကြီးရလွယ်တယ်ဒါပေမဲ့အခုဒီချိန်မှာအာဗျံကိုဘုရားပြောနေအရာကနာမည်ကြီးခြင်းမဟုတ်နော်အဲ့တော့ဒါလေးကိုကျွန်တော်မျက်စိတမှာပို့ပြီးမြင်သာသွားအောင်နော်ကျမ်းညုံလေးတစ်ခုဖတ်အောင်တမန်တော်ခန်းကြီး16လောက်ကိုကျွန်တော်ခဏလေးသွားအောင်ပြီးရမှကျွန်တော်ရဲ့မူလအကြောင်းအရာကိုကျွန်တော်ပြန်လာမှာဖြစ်တယ်တမန်တော်ခန်းကြီး16လောက်ကိုတစ်ချက်သွားအောင်တမန်တော်ခရင်19အငယ်73လောက်ကိုကျွန်တော်ဖတ်အောင်ထိုခါရဲရဲတို့လဲ၍ဒိဋ္ဌံသစ္စာပေးတတ်သောယူဒလူချို့ကငါပေါလုဂူဂူငါတိုင်တည်၍သင်တို့ကိုဒိဋ္ဌံသစ္စာပေးသူဆို၍နတ်ဆိုးဆွဲသောသူတို့အပေါ်မှာသခင်ယေရှု၏နာမတော်ကိုမွှတ်ဆန်းကြ၏တကေဝအမည်ရှိသောယေဘရဟိမ်မိဤသား9ယောက်တို့သည်ထိုသို့ပြုကြ၏ကျွန်တော်ကလည်းဆိုပေးပါနတ်ဆိုးကလည်းယေရှုကိုငါသိ၏ပေါလုကိုငါသိ၏သင်တို့ကအဘယ်သူနည်းပြောဆိုလင်နတ်ဆိုးဆွဲသောသူသည်ထိုသူတို့အပေါ်သို့ခုန်တက်၍နိုင်သဖြင့်လူရဲ့နှိပ်စက်သောကြောင့်ထိုအိမ်မအဝတ်မပါဘဲအနာများနှင့်ထွက်ပြေးစေ၏တကေဝအမည်ရှိယေဘရဟိသား9ယောက်ရှိသည်နတ်ဆိုးဆွဲသူသွားပြီးတော့เนาะဒီနေ့ယေရှုနာမလို့ပြောတဲ့ခါမှာနတ်ဆိုးကပြန်ပြောတယ်နတ်ဆိုးယေရှုသိလားငါယေရှုကိုသိတယ်တဲ့ငါပေါလုကိုသိတယ်တဲ့နင်တို့မသိဘူးတဲ့နင်တို့ဘာတူလဲပြီးတော့သူတို့ပေါ်ခုန်တက်တယ်ဒါဆိုသခေဝရဲ့သား9ယောက်ကဒီနေ့မျက်စိနဲ့မြင်ရတဲ့နေပယ်ထဲမှာကျွန်တော်လူနေနေပယ်ထဲမှာနာမည်ကြီးခြင်းကြီးမယ်ထင်ရှားခြင်းချင်းမယ်လူသိခြင်းသိမယ်ဒါပေမဲ့နတ်ဆိုးသူ့သိလားမသိဘူးနတ်ဆိုးမကြောက်ဒီနေ့တခါယေရှုစီကိုသခင်ကျွန်တော်ကိုရောနာမနဲ့ဓာရီလုတ်တယ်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 ပြောတယ်ကိုရောဘာပြောလဲငါမင်းတို့အလင်းမသိဘူးအလင်းမသိအဲ့တော့တခါတည်းဒါကြောင့်မို့အာဗျံလို့ပြောတဲ့ခါမှာမင်းနာမကိုကြီးမြတ်စေမယ်လို့ပြောတဲ့ခါမှာမြေကြီးကာလဘော်ကကျွန်တော်တို့ရဲ့ထင်ရှားတဲ့နာမည်ကိုပြောတော့မဟုတ်ဒီနေ့ကျွန်တော်တို့ဒီနေပင်နှစ်ခုထဲမှာအများကြီးသက်ရှင်နေတာဖြစ်တယ်
မျက်စိနဲ့မြင်ရသောနယ်ပယ်ဖြစ်လို့ယုံကြည်သည်မမြင်ရသောရောက်သိမှဆွဲလန်းဆွဲမမြင်ရတဲ့နယ်ပယ်တွေမှာကျွန်တော်သွားနေတာဖြစ်တယ်ကျွန်တော်ရဲ့အခုမျှော်လင့်ခြင်းဟာလည်းမမြင်ရတဲ့နယ်ပယ်ဖြစ်တယ်နောက်သာဗရဆိုတော့အရာကိုမျှော်လင့်တဲ့ဘုရားပြင်ဆင်ထားတဲ့အရာကိုမျှော်လင့်တဲ့ဟိုဘုရားနဲ့အတူဆိုးဆန်ဖို့ကျွန်တော်မျှော်လင့်တဲ့ခြေဆောင်ခြင်းဆိုတဲ့အရာကိုကျွန်တော်မျှ
ကျွန်တော်တို့ကဘာကိုကြည်မြတ်စေမဲလို့ဖျားရဲ့ရည်ရွယ်ချက်အကျံစီပြောလာတဲ့ခါမှာမျက်စိနဲ့မြင်ရတဲ့နေပယ်တစ်ခုတည်းမဟုတ်ဘဲနဲ့မျက်စိနဲ့မမြင်ရတဲ့နေပယ်တည်းဒီဖျားစဉ်းစားထားတယ်ဆိုတော့ကျွန်တော်နားလည်ဖို့အတွက်ဖြစ်တယ်။ဘာကြောင့်လဲဆိုတော့ကပောက်ကျန်ခင်စနစ်ကိုပြောနေတဲ့အချိန်မှာကျွန်တော်တရားမှမရှိသေးပါဘူး။ ဒီနေ့ခေတ်ကာလမှာဒါမဲ့အခုချိန်မှာအာဗြဟံလို့ပြောရင်အာဗြဟံလို့ပြောလာရင်အာဗြဟံနာမကိုကျွန်တော်သုံးလာရင်ကျွန်တော်ရဲ့မျက်လုံးထဲမှာဖခင်သက်တည်ထူလို့ရတယ်လူပုဂ္ဂိုလ်တယောက်အနေနဲ့မြင်တွေ့ရတာဖြစ်တယ်။ဒါကြောင့်မို့အာဗြဟံဟန်ဒီအဲ့ဒီခေတ်ကာလကနာမည်ကြီးကြော်ကြားတဲ့တထေးကြီးပုဂ္ဂိုလ်တစ်ခုလောက်ပဲမဟုတ်ဘူး။နောက်ဒီနေ့ပိုင်ဆိုင်မှုတွေများကြီးရှိတဲ့နောက်
တဲ့နေပေကာလအထိပါအာဗြဟံရဲ့ယင်ခွင်ဆွဲနေရာအထိပါဘုရားကစဉ်းစားရည်ရွယ်ခဲ့တာဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်ရဲ့အသက်တာမှာဒါကြောင့်မို့အခုဘုရားကကျွန်တော်တို့ကိုအကြံစီထဲမှာဆွဲခေါ်သွားပြီးဘုရားအလုတ်လုတ်ပြီးဆိုတာအခုကမျက်စိနဲ့မြင်ရတဲ့နယ်ပယ်တခုတည်းမဟုတ်တော့ဘဲနဲ့နောင်မမြင်ရတဲ့နယ်ပယ်အထိပါဘုရားကစဉ်းစားရည်ရွယ်နေတယ်ဆိုတာကိုနားလည်ဖို့တော့ဖြစ်တယ်တခါတည်းမှာကျွန်တော်အခုမြေကြီးကာလမှာဆူတောင်းတဲ့အရာရှိတယ်မျက်စိနဲ့မြင်ရတဲ့အရာအတွက်ဆူတောင်းတယ်ဘုရားအတွက်မခက်ခဲပါဘူးကျွန်တော်အာမင်ပြောတာနဲ့ဘုရားကအဲ့ဒီဆူတောင်းချက်ကိုပေးလို့ရပါတယ်သို့တော်လည်းဘုရားကအခုအဲ့ဒီဆူတောင်းချက်ထဲကနေမမြင်ရတဲ့နယ်ပယ်အတွက်ကျွန်တော်အထဲမှာရှိတဲ့ယုံကြည်ခြင်းနဲ့သစ္စာရှိခြင်းဘုရားကစစ်ကြောပြင်ဆင်တဲ့အခါမှာအချိန်ဟာကြာသွားတယ်အာမင်ဆိုတဲ့ကျွန်တော်မရတော့ဒီခါလေးကျွန်တော်ဘုရားကဘာမှမဖြစ်အောင်နော်ဘာမှအချွတ်ချော်မရှိအောင်ဘာမှအနှောက်အယှက်မရှိအောင်ပန်းခင်းတဲ့လမ်းလေးကနေခေါ်သွားလို့ရပါတယ်မြန်မြန်ခေါ်သွားလို့ရပါတယ်ချက်ချင်းလှုပ်ပေးလို့ရပါတယ်အဲ့ဒီကလှုပ်သွားရင်မျက်စိနဲ့မြင်ရတဲ့နေပယ်ထဲမှာတော့ကျွန်တော်အောင်ပြန်မှာဖြစ်တယ်ဒါပေမဲ့မမြင်ရတဲ့နေပယ်အထိပါဘုရားကစဉ်းစားထားတာဖြစ်တယ်ကျွန်တော်လိုချင်တဲ့ရာကရောယေရှုခရစ်ဒီ2019မကုန်ခင်မှာပဲ2020မကုန်ခင်မှာပဲဒီအရာအလုံးမှာဒီအောင်မြင်မှုကျွန်တော်ပေးပါဖះပေးနိုင်ပါတယ်ပေးဖို့လဲစဉ်းစားထားတယ်ဒါပေမဲ့ဖះကအချိန်ကာလတစ်ခုထိကျွန်တော်ကိုဘာလို့ဆွဲခေါ်သွားတာလဲလို့မေးရင်မျက်စိနဲ့မြင်ရတဲ့နေပယ်ထဲမှာလဲကျွန်တော်ကိုကောင်းကြီးပေးခြင်းသလိုမျက်စိနဲ့မမြင်ရသေးသောနေပယ်နောက်ကာလအထိလဲဖះကရည်ရွယ်စဉ်းစားထားတာဖြစ်တယ်အခုလက်ရှိမြေကြီးမှာမြင်ရတဲ့အောင်မြင်မှုဟာအဲ့ဒီကိုခေါ်တော်လို့မရဘူး။ဒါပေမဲ့ကျွန်တော်တို့အထက်မှာရှိတဲ့ယုံကြည်ခြင်း၊သစ္စာဆောင်ခြင်း၊နှူးညံ့သိမ်မွေ့ခြင်း၊ဒီနေ့ကာမဂုဏ်ချုပ်တီးခြင်းဆိုရယ်အဲ့ဒီအချိန်ကာလမှာဖြတ်သန်းတဲ့အချိန်မှာဘုရားနဲ့အတူသွားလာခြင်းဟာနောင်ကာလတိခိုင်တာဖြစ်တယ်ဟာလေလုယာ။ဒါကြောင့်မို့အခုဘောင်ကျန်ခိုင်းစင်တော့မင်းကိုလူမျိုးကြီးဖြစ်စေမယ်လို့ပြောလိုက်ပြီးတော့နောက်ရက်မှာသားသမီးတွေရနောက်တနည်းနည်းမှာကလေးတွေမွေးနောက်3-5နှစ်မှာမဖြစ်ပါဘူး။မဖြစ်ပါဘူး။ဖြတ်သန်းရတယ်ဆိုတဲ့ကာလကိုကျွန်တော်ဘဝထဲမှာနားလည်စီဖို့အတွက်ဖြစ်တယ်။ဒါကြောင့်မို့အာပြန်မင်းကိုနော်မင်းနာမကိုကြီးမြတ်စေမယ်လို့ပြောလာရင်မျက်စိနဲ့မြင်ရတဲ့နေပယ်တစ်ခုမဟုတ်ဘဲနဲ့မျက်စိနဲ့မမြင်ရတဲ့နေပယ်ထဲမှာလည်းကျွန်တော်ကိုဖခင်ကရည်ရွယ်ထားတာဖြစ်တယ်။ဒါခါလေးကျွန်တော်ကလူရှိမှာတော့ကျွန်တော်နာမည်ကလူသိရင်သိမယ်။ဒါမမြင်ရတဲ့နေပယ်ထဲမှာသိဖို့အတွက်ရည်ကြီးတယ်။မမြင်ရတဲ့နေပယ်ထဲမှာကျွန်တော်နာမည်သိဖို့အတွက်ရည်ကြီးတယ်။သောသောတကယ်ဝါသာယေရှုနာမမင်းဘသူလဲငါပေါလုသိတယ်တဲ့။ပေါလုနာမည်ကြီးတယ်ဘုရားနာမည်ကြီးတယ်မြင်ရတဲ့နေမြင်တယ်မဟုတ်တော့မမြင်ရတဲ့နေမြင်နတ်ဆိုးတော်ပေါ်လူကိုသိတယ်ယေရှုငါသိတယ်ပေါ်လူငါသိတယ်နင်တို့ဘာတူလဲတဲ့မိတ်ဆက်ချင်တော့မရလဲဟိုမှာခုန်တက်တော့ထွက်ပြေးရအင်ဂျီတော့မပေါ့ကျွန်တော်ကြောင့်မို့ကျွန်တော်ရဲ့အသက်တာမှာမမြင်ရတဲ့နေပယ်ထဲမှာလည်းသိကျွမ်းသားလေဘုရားဖခင်ကစဉ်းစားနေတယ်ဆိုတော့ကိုသဘောပေါက်ဖို့အတွက်ဖြစ်တယ်ဒါဆိုကပေါင်းချန်ခိုင်းစနစ်ကိုကျွန်တော်ဆက်ပြီးတော့ဖတ်ရအောင်အဲ့တော့အာပြန်ကိုဖခင်ကခေါ်ဆောင်လာတာဖြစ်တယ်အဲ့တော့ခေါ်ဆောင်လာတဲ့အာပြန်ထွက်လာတဲ့ထွက်လာ၍နော်ကျွန်တော်ဒီမှာကျွန်တော်ကျမ်းစာလေးကိုအတူတူဖတ်ရအောင်ငွေ6ကနေကျွန်တော်ကယေရှုပြည့်လက်ဆိုပေးပါဘောက်ကျန်ခိုင်းစနစ်ငွေ6အာပြန်သည်ထိုပြည်သူရောက်၍ရှီခင်ရဲ့မောရီတပိတ်ပင်သူရောက်လေ၏ဘယ်နေရာရောက်သွားလဲဘယ်အရက်လဲရှီခင်ရဲ့ထွက်လာပြီးဘယ်နေရာရောက်လဲရှီခင်ဆွဲနေရာရောက်တဲ့မောရီတပိတ်ပင်သူကိုရောက်လေ၏ထိုအခါခါနန်မျိုးသားတို့သည်ထိုပြည်၌ရှိကြ၏ငယ်ခုနှစ်မှာထာဝရဘုရားသည်အာပြန်အားထင်ရှား၍ဤပြည်ကိုသင်၏အမျိုးနွယ်အားငါပေးမည်ဟုမိန့်တော်မူ၏ထိုတို့ထင်ရှားတော်မူသောထာဝရဘုရားဖို့ကျွန်တော်လိုက်ဆိုပေးပါထိုရဲ့၌ရစ်ပလင်ကိုတီလေ၏
ဒါဆိုပထမဦးဆုံးအာဗြံအဗျံဒီဖျားကိုရစ်ပလင်တဲ့တယ်ဘယ်ရက်မှလဲဆိုရင်ရှီခင်ရဲ့မောရီတပိတ်ရက်မှနေရာမှာဖြစ်တယ်ဖျားအတွက်ပါတီလဲရစ်ပလင်တီတာဖြစ်တယ်ရစ်ပလင်တီတယ်ဆိုတာဖျားနဲ့ဖျားကိုပူဇော်ခြင်းဖြစ်တယ်ဖျားနဲ့ဆက်သွယ်ခြင်းဖြစ်တယ်ဖျားကိုပေးခြင်းဖြစ်တယ်ဖျားနဲ့ချိတ်ဆက်ခြင်းဖြစ်တယ်ဖျားကိုဒီနေ့အပြင်ဖျားနဲ့ပြန်လည်တင့်ပြတ်သွားအောင်ပြင်ဆင်ခြင်းဖြစ်တယ်ဖျားနဲ့ကျင့်တဲ့အောင်ရုပ်စသည်ဖြင့်အတိတ်ပဲမျိုးစုံဖွင့်လို့ရတယ်ဒါပေမဲ့အရင်ဦးဆုံးဖျားဘာမသိညာမသိနဲ့ထွက်လာပြီးတော့အာပြန်ဆွဲလို့ဘယ်သွားမှလည်းမသိဘူးမင်းတွေ့ငါပြလက်တန်တော့ပြီးသွားငါပြမယ်မင်းထွက်တာထွက်လာခဲ့ဆိုပြီးတော့ထွက်လာတယ်အဲ့ဒီကတိတော်တပွေးတစ်ပိုက်နဲ့သူထွက်လာတယ်အဲ့ဒီအသက်တာထဲမှာသူစပြောလျှောက်လန့်တယ်ဘာနဲ့တူလဲဆိုရင်ကနေ့ကျွန်တော်တို့ယုံကြည်သူအသက်တာနဲ့အတူတူပါပဲယေရှုခရစ်တော်ကယ်တင်ပိုင်ရှင်ဖြစ်ကျွန်တော်ရိုက်ခံယုံကြည်တဲ့ယုံကြည်သူအသက်တာထဲမှာစတင်လျှောက်လန့်လာတယ်ထာဝရဆိုတော့အရာရှိတဲ့သေငယ်မသွားဆွဲအာမခံချက်တွေရှိတယ်မျက်စိနဲ့မြင်ရဆိုမမြင်သေးတဲ့အရာအများကြီးရှိတယ်ယုံကြည်သူအသက်တာမှာဖခင်တက်နိုင်တယ်ဆိုတာယေရှုတက်နိုင်ဆိုတာကျွန်တော်အများကြီးသိတယ်ဒါပေမဲ့နေ့စဉ်မမြင်သေးတဲ့အရာအများကြီးရှိတယ်ဒါပေမဲ့တရက်စီတိုင်းမှာငါပြရင်ငါတွေ့မယ်မင်းတွေ့မင်းသိရမယ်မင်းမြင်မင်းယုံလာမယ်တဖြည်းဖြည်းချင်းကျွန်တော်စပြီးတော့ရှောက်တန်းလာဖြစ်တယ်အဲ့လိုရှောက်လန်းရင်းနဲ့ကျွန်တော်ရဲ့အသက်တာကသောသောကရှေခင်ရဲ့မောရီသပိတ်ပင်ရောက်တဲ့အခါမှာဖခင်ရှင်ကိုရစ်ပလင်တည်တယ်အဲ့ဒီနေရာမှာအတိတ်ပဲရှိပါတယ်နော်ဒီနေ့ရှေခင်ဆိုတဲ့အရာရဲ့အတိတ်ပဲက shoulder အခုံးလို့ထိုင်ရချင်းလို့ဒီနေ့အတိတ်ပဲရဖြစ်တယ်ထိုင်ရချင်းတနည်းအားဖြင့်တာဝန်ယူမှုဆိုတဲ့အရာကိုပုံဆောင်လည်းရှိတယ်တာဝန်ယူမှုပုံဆောင်လည်းရှိတယ်ဒါဆိုကျွန်တော်ရဲ့အသက်တာမှာဟိုးကပောက်ချန်အခိုင်20ကိုမစင်းစားနဲ့ဘူးနော်ဒါဆို20နှစ်မှာအာပြန်ပေးလိုက်တာ everything အရာခက်သိမ်းဖြစ်သွားပြီမင်းတီဦးတီတော်သားအိဇက်ကိုပေးပါလို့ပြောလိုက်တာအဲ့ဒါသားမဟုတ်တော့အဲ့ဒါအာဗြဟံရဲ့အရာခက်သိမ်းပဲသူ့ရဲ့အနာဂတ်သူ့ရဲ့ဘဝသူ့ရဲ့ဖြစ်ခြင်းအလုံးစုံပါတယ်ကပောက်ချန်အခိုင်20နှစ်မှာ तू ပေးတဲ့အရာတကယ်တော့ဖခင်ပဲပြန်ပေးမယ်သူဖခင်ကိုပေးဖို့သူ ready ဖြစ်သွားပြီအဲ့ဒီချိန်မှာဒီနေ့ခါတိုင်းကျွန်တော်ရဲ့အသက်တာမှာတစ်ခါချင်းကျွန်တော်သချင်းဆိုရင်ကိုရောဟာကျွန်တော်ရဲ့အရာခက်သိမ်းလို့ကျွန်တော်ဆိုတယ်ဒါပေမဲ့အရာခက်သိမ်းဟာကိုရောမဖြစ်သေးတာလေကျွန်တော်ဘဝမှာအများကြီးရှိတယ်ကိုရောရှိသမျှအရာအားလုံးယူပါကျွန်ပြောလားအစီဝေးပြီးတာနဲ့တချို့ပြန်ယူလိုက်တယ်ဖခင်စီကသချင်းဆိုရင်တော့ကျွန်တော်ပါရှိသမျှအားလုံးပါပြီလေဆိုနာပေးပလိုက်တာဖခင်နော်ပြီးရင်ကိုရောဒါတော့ဆိုတော့ပေးရရောပါတော့ခဏလေးဒါလေးတော့ပြင်ပြင်သွားမယ်ဆိုတော့ကျွန်တော်တခါကျအရာခက်သိမ်းပေးဖို့မဖြစ်သေးဘူးဒါပေမဲ့အဲ့ဒီအရာကလည်းစိတ်ကူးရင်လို့မရအောင်စိတ်ကူးရင်လို့မရအောင်လာလာလာငါမင်းကိုဆူတောင်းပေးမယ်မနဲ့ပြန်ကြအရာခက်သိမ်းဖျောက်ပေးတယ်မပေးနိုင်တဲ့အများကြီးရှိတယ်တချို့ပေးတယ်တချို့မပေးနိုင်ကိုရောအားလုံးပေးရဒီတယောက်တော့ခွင့်မလို့ဒါပဲအမလီလာမပြောနဲ့ तू ပဲဒီရောက်ပဲနော်အားလုံးခွင့်လို့တယ်စင်ကာပူတနိုင်ငံလောကကအားလုံးခွင့်လို့တယ် तू တယောက်တော့မရအောင်မရအောင်မရအောင်အဲ့ဒါလေးတော့ခွင့်လို့ပါကောင်းကင်နိုင်မှာတော့သူနဲ့ကျွန်မနဲ့နည်းနည်းအခန့်ဝေးဝေးထားဘုဘတ်တော့ဒီဘက်တော့စွတောင်းတာသူကအားလုံးကတခုတော့ပါပြီလေခြံထားတယ်ခြံခြံအားလုံးပြီးတယ်ဒါလေးတခုတော့ကျွန်တော်အသက်တော်ထဲမှာခြံထားပါဦးဒါလေးတော့2020ကုန်မှကိုတော့ဖြစ်ပြီပေါ့နော်ပြောကလည်းစိတ်ရှိရတော့ဆိုတော့ကျွန်တော်အသက်တော်ထဲမှာဟုတ်တယ်ခြံခဲ့တဲ့အရာလေးတွေရှိတယ်ဒါပေမဲ့အရာခက်သိမ်းဆိုတဲ့အရာကိုပြီးနိုင်ဖို့အတွက်ဘသူကပဲဆွဲခေါ်သွားလဲဆိုရင်လူကိုဆွဲတဲ့မေတ္တာကျိုးနဲ့ဖခင်ကပဲဆွဲခေါ်သွားတာဖြစ်တယ်ခြေတော်ညကမောင်ကျွန်တော်ဒီနေ့ညဒီနေရာမှာရောက်လာခြင်းသည်ဖခင်ဆွဲခါလို့တဲ့ဖြစ်တယ်ဟာလေလုယာဒီနေရာမှာကျွန်တော်ရဲ့အသက်တိုင်းမှာအခုရောက်လာတဲ့မိုင်းတိုင်းမှာကျွန်တော်ဖခင်ကိုပေးခဲ့တဲ့အရာတွေပေးနိုင်ခဲ့တဲ့အရာအားလုံးဟာဖခင်ဆွဲခေါ်လာတာဖြစ်တယ်တင်းနဲ့သုံးတော့ဖြစ်မလားပေါ့တင်းနဲ့သုံးတော့ဖြစ်မလားဖြည်းဖြည်းချင်းဖြစ်ခေါ်လာဖြစ်တယ်ဒါဆိုကပောက်ချန်အခိုင်20နှစ်မှာအရာခက်သိန်းကိုအာဗြဟံပေးတယ်ဆိုတဲ့နေရာရောက်ဖို့အတွက်ဒီနေရာဖြစ်မော်ရီတောင်ပေါ်မှာဖခင်အတွက်သူရစ်ပလင်တဲ့တယ်အဲ့ဒီကရစ်ကောင်ကတကယ်တော့အေးဆက်ဖြစ်နေပြီအဲ့ဒီနောက်ဆုံးရစ်ပလင်ကိုမတဲခင်မှာအခုရှီခင်ရက်ကရစ်ပလင်ကနေအစပြုခဲ့ရဖြစ်တယ်တင်းနဲ့သုံးအဲ့နေရာမရောက်တော့မင်းမထွက်လာတာပေးနောက်တစ်နေ့မှာမင်းတက်ခဲ့တော့တောင်ပေါ်တက်ခဲ့မော်ရီပေါ်တောင်ခဲ့မင်းအတူတူသောငောက်ပေးဘလို့မှအာဗြဟံမပေးနိုင်ရှားတယ်မှာမဖြစ်နိုင်ဘူးထင်တယ်ဟိုမှာအစ်ရှမေလာသွားမွေးလိုက်သေးတယ်အစ်ရှမေလာကိုတော်ရမသွားထားဆိုအမလီကိုရောရဲ့ဒီကိစ္စအလွန်ခက်တယ်သူပြောကြည့်သူဘဝမှာအများကြီးဖြတ်သန်းခဲ့ရတယ်ကျွန်တော်လည်းအမလီကိုရောရဲ့အလွန်ခက်တဲ့တရားလေးပေးဖို့ကအလွန်ခက်တဲ့ဒီကိစ္စရှင်းဖို့ကဒါပေမဲ့ဖခင်ကပဲဆွဲခေါ်သွားတယ်ဆိုတာတွေ့ရတယ်ဒါဆိုရင်ဒီနေ့မော်ရီဆိုတဲ့အရာခက်သိန်းကိုပေးနိုင်တဲ့ရစ်ပလင်စီကိုကျွန်တော်မရောက်ခင်မှာအခုရှီခင်ရက်ကရစ်ပလင်ကအစပြုဖို့တော့ဖြစ်တယ်အဲ့ဒီအရာကဘာလဲဆိုရင်ပခုံးဆိုတဲ့တာဝန်ယူခြင်းဖြစ်တယ်ဒီနေ့ယုံကြည်သူအသက်တာတွေမှာကျွန်တော်စားလျှောက်လန်းတဲ့ခါမှာတာဝန်ယူတတ်သောအသက်တော်ဘုရားကလိုချင်တာဖြစ်တယ်။ပခုံးဆိုတာပဇက်မဟုတ်ပါဘူး။ပခုံးဆိုတာထမ်းရတာဖြစ်တယ်။ထမ်းရွက်ခြင်းဝန်ကိုဘုရားကဒီကနေ့ကျွန်တော်ရဲ့အသက်တာတွေမှာဖြစ်စေချင်တာဖြစ်တယ်။
ဤဒီလာမျိုးကိုတော်ရဲမှာလေပတ်ပြီးသွားတဲ့ခါမှာဖခင်ကသူနဲ့ဆိုင်တဲ့တဲတော်ဆိုတော့ကိုဖခင်ကတိဆောက်ခိုင်းတယ်အဲ့ဒီတဲတော်နဲ့ဆိုင်တဲ့ပစ္စည်းတော်များများအားလုံးဟာဘာနဲ့ထိုင်ရလဲဆိုရင်တဘိုးရှူပြီးပခုံးနဲ့ထိုင်ရတာဖြစ်တယ်အထူးသဖြင့်ဖခင်ကိုယ်တိုင်ကျင်းဝတ်တဲ့ခရစ်ဗိနှစ်ပါးမှာငါလာပြီးကျင်းဝတ်တဲ့ပရိညင်သစ်တာထိုင်ရပခုံးနဲ့ထမ်းသွားတာဖြစ်တယ်အဲ့တော့တစ်ချိန်မှာဒါဝိဒ်ကလဲအစ်စ်နဲ့သွားတည်တဲ့အတွက်နော်ဒီနေ့ဟိုမှာနော်ဖခင်အမျက်တော်ကြားတဲ့ခါမှာတည်ရလူတည်တယ်အဲ့ဒါလေဟိုနော်ဒီနေ့ဩဝါဒီရုံအင်ကူရောက်သွားတယ်အဲ့တော့အဲ့ဒီပရိညင်သစ်တာကိုပြန်ပြီးထမ်းတည်ရဒါဆိုတစ်ချိန်လုံးမှာကျွန်တော်မြင်စေရပခုံးဆိုသောအရာကဖခင်ရှင်ထမ်းရွက်စေခြင်းသောအရာကိုထမ်းသောအသက်တာဖြစ်တယ်အရာခသိမသွားသေးဘူးနော်ခဏလေးထားတော့အခုကျွန်တော်တို့ကိုပေးထားတဲ့တာဝန်ကျွန်တော်ထမ်းဖို့အတွက်ရည်ကြီးတယ်ဒီနေ့အချိန်ကာလမှာဖခင်ကျွန်တော်တို့ကိုဘယ်အရာကျွန်တော်တို့ပခုံးပေါ်မှာတင်ထားလဲ။တေးကြတဲ့ဖခင်ဒီမနိုင်သောပုံကိုကျွန်တော်မပြော။ငါတဘိုးဟာထမ်းလွယ်တယ်။မိမိလက်ဝါးကရမိမိထမ်းပြီးလိုက်ရမှာဖြစ်တယ်။ကျွန်တော်မထမ်းနိုင်တဲ့ဝင်မထမ်းနိုင်တဲ့လက်ဝါးကရဖခင်မှာဘာမှမပြော။ဒါပေမဲ့တေးကြတစ်ခုကဖခင်ထမ်းစေခြင်းနဲ့ဝင်ကိုကျွန်တော်မထမ်းရင်ဖခင်မထမ်းစေခြင်းနဲ့ဝင်ကိုကျွန်တော်ဘောမထမ်းရလေ။ဖျားထမ်းစီခြင်းနဲ့ဝန်တာကိုကျွန်တော်မယူရင်ကျွန်တော်ရဲ့အသက်တာမှာဖျားမထမ်းစီခြင်းနဲ့ဝန်ထုတ်တွေကိုယူရတယ်။ကျွန်တော်ပြန်ပြောမလို့အရောက်ရှင်အသက်တာမှာဝန်တာဆိုတာရှိရတယ်။ဝန်တာရှိရအသက်တာထဲမှာတာဝန်ယူထားတဲ့ဝန်တာတခုမရှိရင်ကျွန်တော်ဘဝမှာဝန်ထုတ်တွေပြိလာတယ်။အဲ့တော့ဝန်တာနဲ့ဝန်ထုတ်ကမတူပါဘူး။ဘာကြောင့်လဲဆိုရင်ဝန်တာဒီဖျားကိုယ်တိုင်ပြီးပြီးရည်ရွယ်ချက်ရှိရှိနဲ့စဉ်းစားစီရဲ့အတွက်ထမ်းလွယ်ပေါ့လွယ်သောအရာဖြစ်တယ်။အဲ့တော့တာဝန်ယူထားတဲ့အသက်တာကျွန်တော်ဘဝထဲမှာဖျားကပွားလာစေခြင်းတခါတည်းမှာကျွန်တော်ယနေ့ခေတ်ကာလမှာဘယ်အရာမှတာဝန်ဆိုတာမယူခြင်းတော့အဲ့တော့တာဝန်ယူဖို့အတွက်ဖခင်ကကျွန်တော်ရဲ့အသက်တမှာရှီခင်ဆွဲနေရမှာဒီနေ့သင်ကြားပေးတယ်ဘာကြောင့်လဲလို့မင်းဆောစောကကျွန်တော်ဖတ်သွားတယ်ရှီခင်ရဲ့မော်ရီသဘိတ်ပင်လို့ပြောပါတယ်မော်ရီသဘိတ်ပင်ရဲ့အတိတ်ပဲတီချာသင်ကြားခြင်းဖြစ်တယ်ဒါဆို live မှာဖခင်ကဟိုးခဏနေအရာခတ်သိမ်းဆိုရင်မော်ရီတောင်ကိုမရောက်ခင်မှာကျွန်တော်ဘဝထဲမှာတာဝန်ယူခြင်းဆိုတဲ့အရာကိုသင်ကြားပေးတယ်ဒါကြောင့်မို့ကျွန်တော်ဘုရားမှာမိသားစုဆိုတဲ့အကြောင်းဖျားပေးတယ်မိသားစုရဲ့လို့ဖြစ်လာရင်ကျွန်တော်ဘုရားမှာတာဝန်ယူမှုဆိုတာရှိလာအဲ့ဒီမိသားစုတွေစုဝေးထားတဲ့အသင်းတော်ဆိုတာတာဝန်ယူရတယ်အသင်းတော်ဟာပခုံးနဲ့မထမ်းလို့မရရှာနဲ့ထမ်းလို့မရအသင်းတော်ဆိုတာလက်မနဲ့ထမ်းလို့မရဒီကနေ့ပခုံးနဲ့ထမ်းရတာဖြစ်တယ်အမှုတော်ဆိုတာလက်မနဲ့ဆောင်လို့မရလက်ညှိုးနဲ့ဆောင်လို့မရဒီနေ့အမှုတော်ဆိုတာပခုံးနဲ့ထမ်းရတာဖြစ်တယ်ဟာလေလုယာဒါကြောင့်မို့အဲ့ဒီအပေါ်မှာကျွန်တော်ဘုရားမှာထမ်းဖို့အတွက်ဖျားကစဉ်းစားထားတာဖြစ်တယ်အဲ့တော့ခဏလေးကျွန်တော်ဒီနေရာမှာကျမ်းစာလေးတစ်ပတ်ကိုကြည့်အောင်ယောရှုမတ်စာကိုကျွန်တော်တစ်ချက်လေးသွားအောင်ဟုတ်ကွာထမ်းတယ်ကွာထမ်းတော့လေနော်လေးတယ်ပင်မနဲ့ဟာထမ်းနေတော့ဒါကြာနေမှာပေါ့ကျွန်တော်ဘုရားမှာတစ်ခါတည်းမှာစဉ်းစားမိတဲ့အရာလေးတွေရှိပါတယ်အဲ့တော့ဒါလေးကျွန်တော်ဖတ်ရအောင်ယောရှုမတ်စာယောရှုမတ်စာအခန်းကြီး3ကိုတော့ယောရှုမတ်စာအခန်းကြီး3အငယ်73 73ကိုမခတ်ခင်မှာကျွန်တော်ကခြေစွပ်ပြီးဒါလေးကိုမလိုက်ဆိုပေးပါအငယ်3နဲ့4ကိုကျွန်တော်ဖတ်မယ်သင်တို့ဖျားသခင်သာဝရဖျားဤပရိညေတ္တာကို၎င်းတ္တာထမ်းသောတ္တာထမ်းသောတ္တာဘာလို့လဲထမ်းသောဂျိဘရောဟိတ်လေဝိသားတို့ကို၎င်းမြင်လင်သင်တို့သည်နေရာပြောင်း၍လိုက်ရကြမည်တစ်တာတော်နှင့်သင်တို့ဆက်ကြကိုအတောင်နှစ်တောင်ချား၍ခီးကွာစေရမည်လိုက်သောလမ်းကိုသိရမည်ကြောင်တစ်တာနီးသို့မချင်းပဲလိုက်ရမည်ဤလမ်းသို့သင်တို့သည်တကားမြမလိုက်ကြသေးအငယ်73ကျွန်တော်ဖတ်ရအောင်မြေကြီးတစ်ပြင်လုံးကိုအစိုးရတော်မူသောအရှင်သာရဖျားဤတစ်တာတော်ကိုထမ်းသောယေဘရဟိတ်ခြေတော်တို့သည်ယော်ဒန်မြစ်ကြီးကိုနင်းသောခဏချင်းတွင်မြင့်ညာရည်သည်ပြည့်၍ပုံပုံကြွလျက်နေလိမ့်မည်အဲ့တော့ယော်ဒန်မြစ်တဲ့အစပေါင်းများစွာကြီးကျယ်တဲ့ပင်လယ်နေကိုဖခင်ကတော့ဒီနေ့လက်မြောက်ပြီးတော့ဖွဲစီခဲ့တယ်။အဲ့ဒီပင်လယ်ဖြတ်ခဲ့ပြီးပြီးသူတို့တောထဲမှာခီးသွားခဲ့ပြီးပြီးအရှိမခါနန်ဆိုတဲ့နေရာကိုရောက်ပြီ။ဒါပေမဲ့ဒီခါနန်ကိုဝင်ဖို့အတွက်ကြတော့ယော်ဒန်မြစ်ပဲကျန်တော့တယ်။မြစ်နဲ့ပင်လယ်နဲ့ရှင်လိုက်ရင်ပင်လယ်ဟာအစပေါင်းများစွာပူကြီးပါတယ်။ဒီလောက်ကြီးမားတဲ့ပင်လယ်တုန်းကတော့မော်ရှင်မြောက်ယုံနဲ့ပင်လယ်ခွဲခဲ့တယ်။ဒါပေမဲ့အခုဒီ
Jordan Mijaro Payaga as in Quake Bede Bones and Mokwebido. Dime Bilenigo Querale Payabe, Jordan Migo Querale Payabe. Hola? Mo? Ode? Ode? Nobody. No, Mijida. No, Bileni Querale, Bileni Quebidale Payabe, Jordan Migo Quebidale Payabe. Dabi met Bilego Quebide Bone, Jordan Quebide Bumatuba. Generally at the Dama, a Yinka Laga Maza Gerale Payababe. Jinima Maza Bimale Payabe Pit, Hallelujah. A Yinga Koya at the Dow, Sweco Gerale Payabe, Tinikoya at the Dow, Jinni Lambia Male Payabe Pit. A Yinga Kogu Lumia Sigale Payapi, do Jinni Triomia Langu Pinsimale, Payabe Pit, Dabime, a Yinga located Ponsane, a cool low Pons and Hatu Jima to Lim. Pajao Leso, General the Pileni Wama, Hodo, General the Yoram Yuama Pietwabibi, Pileni Wane Yoram Yua Bakwale means Soda General, Pina Lupiova is a garbage, Pietanga Pidavi. But Wama Tim Pietanga Piacama, the show Yaga, Pile Bons and Sinsalumiaro, Ah, the Lauchi Pileng or DK Sayon, what the Laukera, a good Tali, Taligu Piaga, a good Papiol and me, any bring you the Dabu. แท้เนี่ยยิปรอฮิกก็ได้ปฐมอู้ซ้องไอ้นี่เมียยีกูฉิรอบเนี่ยซะเน้นน่ะเนี่ยตะเปียงเนี่ยแท้ๆไอ้นี่ยีก็กล้วยมั้ยโซโลเจนน่ะไอ้นี่ยีกูมะเน่มะชิมะกล้วยบุแต่แม้กล้วยอ๋อเน่มะลุยะปะค้องบนมาแลพะย่าเยปะติญญีติดตาบาเปิแลท้านทาท้านทาตะเนี้ยอะเปียงตาวินอยู่มุพะย่าเยวนตาโกแท้ยั่วท้าเนี่ยเลวิลัวไอ้นี่เนี่ยมาแยดติอ่ะเฮาบิเนาะ ရှင်းရှင်းလေးမနော်ပင်လေကြီးဒီလောက်ကြည့်အောင်ဖះလို့ခွဲပွဲလို့ခွဲပြီးလို့ခွဲပြီးအေးပြောတယ်မြေဝမှာပခုံးပေါ်မှာထမ်းပြီးတော့အဲ့ဒီရေကိုစခွဲဖို့အတွက်ဖះအကျင့်စီရှိတာဖြစ်တယ်တခါရင်ကျွန်တော်ကပင်လေအတိုင်းမဲ့ခွဲပြီးမဲ့ထင်းဘဝရဲ့ကျွန်တော်တင်ချို့နေရာမှာကျွန်တော်ပရီသရူးဖြစ်ဖို့လိုတယ်တချို့အခက်ခဲတွေတချို့နေရာတွေတချို့စိန်ခုံမှုတွေကျွန်တော်ဖြတ်သန်းသွားဖို့ဖះလို့ရှိတ
ဘုရားလည်းမခွဲပေးတော့ခုလည်းမခွဲဘုရားခွဲပေးမယ်ဒါပေမဲ့ကျွန်တော်ပခုံးပေါ်ကျွန်တော်ဘာမှမတင်ထားမတင်ပေးတဲ့ဘုရားအေးရော်နေပြောင်းသွားတိုင်းဘုရားရဲ့ခွဲပေးပါတော့ခွဲပေးပါတော့ခွဲပေးပါတော့ခွဲပါကျွန်တော်အော်နေလို့မရဘူးဘာကြောင့်ဆိုတော့ကျွန်တော်ကျတော့ဤလမ်းကိုတင်လို့တစ်ခါမှမလိုက်ဘူးသေးဘူးအဲ့ဒီပခုံးပေါ်မှာတင်ထားတဲ့ယေဘရဟိလေဝိသားတွေစပြီးနင်းတာတပြိုင်တည်းအဲ့ဒီရေဟာကွဲသွားတယ်ဒါဆိုရင်အရှိကနေအခုဘသူသွားလဲယေဘရဟိတ်လေဝိသားတွေမသွားဘူးလားသွားတယ်ဒါဆိုရင်အနောက်ကနေဘသူတွေလိုက်လာလဲဤသေးလားအမျိုးတွေလိုက်လာဒါဆိုဘသူရှေ့ရောက်လဲလေဝိသားလားဤသေးလားမျိုးလားရေးရေးဖြေလို့ရပါတယ် Friday night ပဲမနော်ကျွန်တော်နော်အများကြီးချိန်ချန်သေးရနော်ဆိုတော့နော်ဘာမှမဖြစ်ဆက်နိုင်တီသွားမှာဆိုတော့နော်ဘာမှမဖြစ်နော်ဆိုရှိသေးတယ်နော်ဆိုတော့နော်ဆိုတော့ကျွန်တော်ဒါဆိုအခုဘသူရှေ့မှာရှိလဲလေဝိသားလားယေဘရဟိတ်လားအော်ဒါမေးလိုက်တာဘာဖြစ်မလဲသိချင်လို့လေဝိသားလားဣသေလမျိုးလားဘယ်သူရှိမှရောက်လဲလေဝိသားသူပခုံးမောဘာပါလဲပရိသတ်တာဒါဆိုရင်သူတို့ကထမ်းပြီးသွားတယ်ကြခြားလူတွေကပော့ပော့ပဲသွားတယ်ဟုတ်ပြီနော်ဒါဆိုရင်သွားတာဘယ်သူပိုလင်းမလဲလေဝိသားဒါမဲ့သူဘယ်သူကအရှိမှလဲလေဝိသားရှိမှသူတို့နောက်ကဘယ်သူလိုက်ရလဲဣသေလမျိုးတွေလိုက်ရတယ်ဒါဆိုရင်အရှိဘယ်သူရောက်လဲလေဝိသားဟုတ်ပြီနော်ဒါဆိုကာလာတစ်ခုထိတော့အရှိရောက်တယ်ဒါဆိုကျွန်တော်ဆောသောတွေ့တဲ့တွေ့ကိမ့်ပဲ तू အရှိရောက်ပါဘော तू ဖះနဲ့သွားတော့ဒါဆိုသူတို့ပခုံးမောဖះပါလားပါတယ်သူတို့အရှိရောက်လားရောက်တယ်ဒါဆိုရင်ကျန်စာလေးတစ်ပိုက်ကျွန်တော်တော့ကလိုက်ပြီးတော့စုပေးပါအငယ်ဆက်ခွန်ရောက်သွားပြီလူများအပေါင်းတို့သည်ယော်ဒန်မြစ်တစ်ဖက်သို့မရောက်မီတန်အောင်ထာဝရဖះဤပရိညင်တစ်တာကိုထန်သောယေဘရဟိတ်တို့သည်မြစ်အလေတွင်မြေပေါ်မှမြဲမြံစွာနင်း၍ဤသီလမျိုးသားပေါင်းတို့သည်မြေပေါ်၌ရှောက်သွားရကြ၏ကျွန်တော်မျက်လုံးတော့မြင်စေခြင်းဒါဆိုသူတို့ရှေ့ကနေပရိညင်တစ်တောင်ထန်သွားလားပထမအချိန်တစ်ခုမှာတော့သူတို့အရှိမရောက်နေလားဒါပေမဲ့မြစ်အလေရောက်သွားတဲ့အခါမှာတဲ့သူတို့ဆက်သွားလို့ရလားမရဘူးပခုံးမှာဗာထမ်းထားလေပရင်သစ်တာသူတို့အဲ့ဒီမြစ်လေမှာရက်ထားသမျှကာလဘလို့အဲ့ဒီမြစ်ရဗာဖြစ်နေလေကွဲပြက်နေကွဲပြက်နေတဲ့အတွက်ဘသူလျှောက်သွားလို့ရလဲဒါဆိုသူတို့အရှိမရောက်နေပါရက်နဲ့အချင်းတစ်ခုမှသူတို့ရက်ပေးလိုက်ရတယ်ရိုးရိုးရက်ရတာမဟုတ်နော်ပခုံးမှာဗာထမ်းရတယ်လေပရင်သစ်တာကြီးစက်ကိုခတ်တော့မဟုတ်နော် heavy အလေးပဲဒါကြီးဗာပြောရလဲထမ်းထားတယ်ဝင်ချစ်တယ်
ဝိတ်ရှိတယ်အိမ်ပေါ်မှာဘုရားရှင်ဓာပြင်ပို့ဆိုးတာကအန်သရွန်တော့မှာသောသောလူတွေရှိလားဒါမဲ့အဲ့ဒီလူတွေအားလုံးတဖြည်းဖြည်းသူတို့ကြော်တက်သွားလားကြော်တော့တက်တာ thank you เนาะ see you เนาะတက်သွားပြန်တယောက်နောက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 ်တယောက်သောသောကျွန်တော်ဖတ်တဲ့အငယ်ဆက်ခွန်ဆိုဤတရားလူအားလုံးပါပြသူတို့ပါပြလို့လဲကြော်တက်သွားတယ်ဟာဒါဆိုတက်တာမှာငါပခိုးမှာမှာလဲဒါထန်းထားသေးတယ်ငါလဲရက်နေရသေးတယ်ဆက်သွားလို့လည်းမရအောင်ငါရက်နေလို့နင်တို့သွားလို့ရတာဟုတ်ပြီနော်အဲ့လိုမြင်တဲ့အချိန်မှာပဲသူတို့ကြော်တက်သွားလားရှင်းတန်းကြီးကအဲ့ဒီမြင်ကွင်းမျိုးဟာလေကျွန်တော်ဘဝမှာကြုံရတယ်အမှုတော်ထဲမှာဖြစ်စေလုပ်ငန်းခွင်ထဲမှာဖြစ်စေနေရာတော်မျိုးမှာဘဝမှာကြုံတွေ့အဲ့ဒီအချိန်ကဖယောက်ကျွန်တော်အမေကိုထုတ်ဆုံးမယ်အသေးအနာဆုံးအချိန်ပဲဘာဖြစ်လို့သူတို့ကြော်တက်သွားလဲဒီအလောက်မှာကျမလောက် experience ကျမပဲရှိရတယ်မှာအခုဒီအလုံးကြီးတစ်ခုလုံးဘသူထမ်းလာသိလားကိုတော်အမလီတို့ကကျမဒါလွတ်ချက်လိုက်ဘာဖြစ်သွားဟုတ်တယ်လေသူတို့လွတ်ချက်လိုက်ဘာဖြစ်သွားမလဲလွတ်ချက်လိုက်ဘာဖြစ်သွားမလဲတခါကြာဒီမိသားစုတစုလုံးကဘသူထမ်းလာလဲသိလားအမေငါလွတ်ချက်လိုက်ဘာဖြစ်သွားမလဲသိလားအေးဟုတ်တယ်ဒါပေမဲ့ထမ်းလာရင်ဘာဖြစ်လဲကျော်သွားလားကျော်သွားတယ်ဒီနေ့အသိန်းတော်မှလည်းထမ်းလာလို့ရှိလားရှိတယ်ငါလွတ်ချက်လိုက်ဘာဖြစ်သွားမလဲမင်းမသိလားမသိဘူးတော့ကျော်သွားတယ်ကျော်သွားဒါပေမဲ့ထမ်းလာလားထမ်းထားတယ်ခါလေးကျောင်းနားမလည်ဘူးနော်အဲ့ဒါဖရားရဲ့အကျင့်အဲ့ဒါဖရားရဲ့လမ်းကြောင်းဒီလမ်းကိုမင်းတို့တခါမှမလိုက်ဘူးသေးဘူးဖရားရဲ့ဘလောက်ကြီးတဲ့ပင်လယ်ကြီးကိုခွဲပြောတူတူပေါ့ပျော်ပျော်ပပပေါ့ခန္ဓာနဲ့ဝင်တော့မစား easy ကျော်ဝင်တော့ပေါ့ဟိုအလောက်ကြီးတဲ့ပင်လယ်ကြီးတော့ဖရားခွဲခဲ့ပြီဒီမြစ်သေးသေးလေးကတော့ဒီလိုတကူးတကအစီစဉ်တဲ့ဖရားလုတ်တယ်ဖြတ်တန်းရတယ်လို့ခေါ်တယ်ချစ်တော်ကြီးကိုမမတို့အရှိကနေဖရားနဲ့သွားနေတော့ကတော့ okay ပဲလေအနောက်ကမင်းတို့လိုက်ခဲ့နော်တေချာကြည့်ပြီးလိုက်ခဲ့ဒါပေမဲ့မြစ်လယ်လေးရောက်တော့သူတို့ဘာလုပ်ပေးရလဲရက်ပေးရတယ်ရက်ပေးရတယ်ကျော်တက်သွားတယ်တယောက်ပြီးတယောက်သွားတယောက်ပြီးတယောက်သွားဟိုကောင်ကြီးကျော်သွားပြီအထဲမှာနေရာကောင်းနေယူထိုင်ဘယ်လိုလုပ်မလဲငါတို့တက်တာချာကြီးထွက်ပြေးမကောင်းလားကျော်ဆိုနေတိုင်မဟုတ်ဟဲ့အောင်ဘယ်လိုလဲဒီမှာထန်းတာပခုံးတော့ပခုံးဒါအောင်ရှီခင်ရဲ့ဆိုပခုံးဆိုမလွယ်ဘူးစကလုံးမလွယ်တာဘဝမှာမလွယ်ဘူးထန်းထားတယ်ငါတို့လက်ပြီးတော့လိုးတိုင်းမကောင်းလားဟိုမှာဝင်သွားပြီချစ်တော်ညီကမောခန္ဓာနဲ့ရောက်တဲ့အခါမှာလေဝိမပါဘဲနဲ့တချို့ကိစ္စတော်တော်များများဟာလုပ်လို့မရရုတ်တရက်တော့ကြော်တက်သွားလားရက်နေရလားဒါပေမဲ့ပခုံးပေါ်ဘသူရှိလဲပရိညာတက်တာဆိုဖရာရှိတယ်ဟာလေလုယာတခါလေသင်ထန်းထားတယ်တခါလေသင်ရက်ထားတယ်ဒါပေမဲ့သင်ဖရာနဲ့ရက်တည်ခြင်းဖြစ်ပါစေသင်ဘယ်တော့မှနောက်မကျဘူးဘယ်တော့မှကြံမခဲ့ဘူးမျက်စိအမြင်မှာတော့သိမ်းပေါင်းသမ်းပေါင်းမျိုးကြော်တက်သွားပြီဟိုမှာကြောက်ချိုင်းပဲ6သိန်းအမြိုက်ပဲခလေးအားစကြော်တက်သွားပြီအားလုံးကြော်တက်သွားပြီအားလုံးကြော်တက်သွားပြီအားလုံးကြော်တက်သွားပြီငါနောက်ကျနေပြီလို့သင်ထင်မယ်ချစ်တော်ညီကိုမမတို့သင်ရဲ့ဘဝမှာဖျားပခုံးပေါ်မှာရှိပြီးရက်နေခြင်းဒီမင်္ဂလာရှိတာဖြစ်တယ်ဟာလေလုယာဘတ်တော်မှသင်တော့မကြောက်ခါနန်ထဲမှာသင်အတွက်နေရခါနန်ထဲမှာသင်လောက်မဲ့အမှုရာခါနန်ထဲမှာသင်ကိုဖျားရှင်ပြင်ဆင်ထားရာရှိနေပြီးသားအဲ့ဒီနေရာကိုဘယ်သူမှယူလို့မရဘူးဟာလေလုယာဒါကြောင့်မို့ပခုံးနဲ့ထမ်းထားတဲ့နေရာရောက်ရင်ကျွန်တော်ရက်ပေးလိုက်ပါတခါလေကျွန်တော်ပခုံးထမ်းထားခြင်းကြောင့်မြောက်များလွားစွာသောသူသည်ဂတိတော်နဲ့ရှင်သောပြည်တဲ့ကိုဝင်စားခွင့်ရတာဖြစ်တယ်အရှိကနေကိုသွားပြီးသူတို့နင်းတာနဲ့ရေကွဲပြီလေအဲ့ဒီလေရောမြင်းမြင်းထိုးသွားရင်နော်ပင်လည်းပြီးသွားပြီဒါပေမဲ့ပေါ့ပေါ့လေးထွက်သွားလို့ရတယ်ဒါပေမဲ့မြင့်လေမှာအခုံးပေါ်မှာထမ်းထားတဲ့ဝန်တာဟာဒီကနေ့အသက်တာထဲမှာအများစွာကိုလွတ်မြောက်စေတာဖြစ်တယ်အာပြန်အသက်တာမှာဖရာသည်ပခုံးဆိုတဲ့ရောက်တင်ခဲ့ပြီးတယ်သူပခုံးထားရတယ်အလွတ်ကြီးပါသူနဲ့အဝေးကြီးပါနေရာခွဲပြီးပြီပဲတော်တော်ကောင်းမလားကြာမှာပဲသူနဲ့ဗာဆန်လဲဒါပေမဲ့အာပြန်ပခုံးဝင်ထမ်းတယ်လော်တာရှိတယ်တိတယ်ဒါပေမဲ့အာနဲ့ပခုံးဝင်ထမ်းတယ်ဆိုအာဗြဟံအသက်တာထဲမှာဟိုးအရာခတ်သိန်းကိုမပေးခင်မှာရှီခင်ဆိုရက်ပခုံးထမ်းသောနေရာမှာဒီကနေ့အသက်တာထဲမှာဘုရားကသင်ကြားပေးတယ်မောရီသဘေးပင်ဆိုရက် teaching သင်ကြားမှုအရရမှာအရာအပြင်သင်ကြားတာဖြစ်တယ် hallelujahအပြင်ကနှုတ်ပြတော့တင်တယ်လို့ရှိတယ်အတွင်းကနေကျွန်တော်ကိုဥပစေဆရာဆိုတဲ့ဝိညာဉ်တော်ဘုရားကသွန်သင်ပေးတယ်ဒါပေမဲ့သင်္ကန်းစာဒီကျမ်းစာအုပ်ထဲက66ချက်ခုတည်းမဟုတ်ပါဘူးဒီကျမ်းစာတိလာတယ်အဲ့ဒီကျမ်းစာကိုဘဝမှာရင်ဆိုင်ရတဲ့အမှုရာနဲ့ဘုရားဟာနေ့စဉ်ကျွန်တော်ကိုသွန်သင်ပေးတာဖြစ်တယ်ပြီးခဲ့တဲ့ခါကျွန်တော်ပြောခဲ့ပြီးပါရမီဖြည့်ဖက်တဲ့ဘဝမှာအများကြီးရှိတယ်အခုဖြတ်တန်းရတဲ့ဘဝမှာသင်နေသင်ရတယ်သင်ရတယ်အာပြန်အသက်တာမှာသင်ရတယ်သင်နဲ့မှားတဲ့အရာတွေရှိတယ်သင်နဲ့ချော်သွားတဲ့အရာရှိတယ်သင်နဲ့မလိုအပ်တဲ့အပူဝန်ထုတ်တွေဒီကနေ့
Sawa piore, no hagrane jala ne wendote, no dine ishmela so wendote alunga, era malu ete wini pila. Payatasi jene wendarenga tu wendo tuatekama, imbuya alunkate sulo atada, bawade ma pila, dame bawama, shike yema payaga, sate mitenjare. Tajamu yidi chirin atadama, edi lanjane ma sate line, tawin yudeto, payane pata line, chung tawin yudeba. Payadi tawin yudo piapide, hallelujah, chenu bawa alun tawin yudare. นี่ไทยเวสัยตาวิอารมณ์พยาฆะมะเนี่ยเพียงนี้ด้วยมะซู้ยิงเสียชื่ออ๋อพยาฆะตาวินอยู่ได้พยาผิดเด้ตะนี้เสร็จแท้มาเป็นจรเราก็พยาฆะตาวินอยู่สิจริงเนี่ยพยาผิดเด้ตาวินอยู่สิจริงเนี่ยพยาผิดเด้ถ้าจังไอ้ตาวินรู้เปล่าละคําอะเต็นเนาะซวยขันธ์ไอ้จรเรามาปอลายแต่มีนี่กาลมาไอ้ตาวินมีรู้จริงเนี่ยคําบดุมาอะเต็นเนาะซวยอย่าใส่ม่วนซะรอไอ้มีตาสุจีเด้มาไม่ปาวินจันเนาะ ဘာကြောင့်ဆိုအရင်ကအသင်းတော်လာမှနှုတ်ခွတ်တော်ကခံစားလို့ရတယ်ဒီကနေ့နှုတ်ခွတ်တော်ကအိမ်မှာနေနေလဲခံစားလို့ရတယ်အဲ့ဒီကင်မရာကကြည့်လဲရတယ်အဲ့ဒီတယ်လီဖုန်းလေးကကြည့်လဲရတယ်အဟင်းချိုင်နဲ့ကြည့်လို့ရတယ်နိုင်နဲ့ကြည့်လို့မလို့ဆိုရတယ်ဒီလိုပြောလို့မလို့မကောင်းလုံးဝမဟုတ်ပါဘူးခွန်အားယူစရာရှိတယ်တိဆောက်စရာရှိတယ်ကောင်းပါတယ်ဒါပေမဲ့အဲ့ဒီကနေခွန်အားရလာတဲ့အရာကိုအသင
ရပါဘူးအမှုတော်ဆိုပခုံးနဲ့ထမ်းရတာဖြစ်တယ်ပခုံးနဲ့ထမ်းရတာဖြစ်တယ်ဒီခေတ်ကျမှကျွန်တော်ကစိတ်ကူးရင်ပြီးအားလုံးလေနဲ့လေနဲ့ပဲဆောင်အားလုံးလေနဲ့ကိုပြောတဲ့စကားတော့ကိုတာဝန်ယူချင်ကြတော့ငါသွားပြောရင်ငါနာမည်သူများတိသွားမယ်အဲ့တော့ငါတခြားနာမည်တစ်ခုနဲ့ငါသွားပြောမယ်ဆဲဆဲချင်ဆဲချင်တာတကယ်ပုံမှန်လေးပြောဆဲချင်တာဒါကိုနာမည်သွားဆဲလို့မကောင်းလေကိုသွားဆဲရင်ကိုကတာဝန်ယူရမှာပေါ့နင်လူကြီးဖြစ်ဖြစ်ဆဲစရာလားပြောတော့မလေဟိုကဆိုမဖြစ်ဘူးအဲ့တော့လွယ်တယ်လေကြိုက်တဲ့နာမည်တစ်ခုတက်လိုက်သွားပြောချင်တာပြောဆဲချင်တာဆဲရတယ်တာဝန်ယူမှုမရှိဘူးတာဝန်ယူမှုမရှိဘူးဒီနေ့ဖရာသည်တာဝန်ယူတဲ့ဖရာဖြစ်သူကျွန်တော်ကိုတာဝန်ယူစေတဲ့ဖရာဖြစ်တယ်ဖရာပြောခိုင်းတဲ့စကားကိုဖရာတာဝန်ယူပြီးတော့ကျွန်တော်ပါကျွန်တော်ပြောတဲ့စကားကြီးကျွန်တော်တာဝန်ယူရတာဖြစ်တယ်ကျောင်းတောင်ယူရတယ်ကျွန်တော်ခိုင်ဒီပါဇက်တစ်ခုက second တွေ့မှာအလုံးမအများကြီးထွက်တယ်ဒီစင်မမထွက်ကျွန်တော်အချိန်လုံးသွားကြီး break မအုံးမြူလေဒါပေမဲ့ဖះပြောခိုင်းတဲ့စကားစိတ်မပူနဲ့ဖះလုံးဝတောင်ယူတယ်အေးဒါပေမဲ့ကိုယ့်ကိုရှာရှိပြီးပြောတဲ့စကားကိုတောင်ယူရတယ်ကိုတောင်ယူရတယ်အဲ့တော့တောင်မှန်တဲ့ကျောင်းတောင်မှန်တယ်တော့ဒီနေ့ပြင်သင့်ပြရတယ်မားရင်မားရင်ပြောရတယ်ဒီပါဇက်ကျောင်းတောင်ယူရတယ်ဒါမှတောင်ဝင်မယူရင်ကျွန်တော်တခြားတောင်ဝင်နိုင်စရာအကြောင်းမရှိတော့အခုအပြင်အသက်တော်ဖခင်ကဘာကိုတင် जा ခဲ့လဲဆိုမင်းတာဝန်ယူတတ်ပါဘာကြောင့်လဲလူမျိုးကြီးဖြစ်စေချင်လားအခုဆောကအပေါ်ဖတ်တဲ့ခါမှာဘာဖြစ်မှလဲလူမျိုးအသိလားလူမျိုးကြီးလားလူမျိုးအကြီးချစ်တော်ညီကိုမမတို့ဖခင်စီကအကြီးကြီးလိုချင်ကျုံတာဝန်ယူရတယ်ကောင်းကြီးအကြီးကြီးလိုချင်အဲ့ဒီကောင်းကြီးကိုထိမ့်သိမ့်နိုင်မဲ့တာဝန်ကိုကျွန်တော်ရဲ့အသက်တော်မှာဝင်တာအနေနဲ့ယူရတာဖြစ်တယ်အမှုတော်အကြီးကြီးကျွန်တော်လိုချင်အဲ့ဒီအမှုတော်ပေါ်မှာသစ္စာရှိတဲ့တာဝန်ကျွန်တော်ယူရတာဖြစ်တယ်ကနအသီးသီးမှာဖျားချင်ဝန်ဆိုအသုံးပြုပါအောင်ကျွန်တော်ပြောလိုက်ခိုင်းအဲ့ကနအသီးသီးမှာကျွန်တော်တာဝန်ယူရတာဖြစ်တယ်တာဝန်မယူတဲ့လူကိုဖျားတာဝန်မအပ်ပါအဲ့တော့အဲ့တာဝန်ယူခြင်းဆိုတာကျွန်တော်ရဲ့အသက်တာမှာဝန်တာနေနဲ့ဖျားကပေးတာဖြစ်တယ်ဝန်တော့မဟုတ်ပါဘူးငါ့ဘဝဟာထမ်းလို့လွယ်ပါတယ်ပော့ပါတယ်အဲ့တော့အဲ့ဒီရှေခင်ရက်ကတာဝန်ကိုအာပြန်ရဲ့အသက်တာမှာဖျားကတင် जा စီခဲ့တယ်ဆိုတော့ကိုနားလည်ဖို့အတွက်ဖြစ်ပါတယ်အဲ့တော့ကပောက်ချန်အခိုင်းဆက်နှစ်ကိုကျွန်တော်ဆက်ဖက်ပြစီနောက်ထပ်နေရာတစ်ခုကိုပြောင်းလာ၍နောက်ထပ်ရစ်ပလင်တစ်ခုတည်တယ်ဆိုတော့ကိုကျွန်တော်တွေ့ရတယ်အဲ့တော့ကပောက်ချန်အခိုင်းဆက်နှစ်မှာနည်းနည်းလေးဆက်ပြောကျွန်တော်ဖတ်ရအောင်အငယ်ရှစ်မှာဆိုတော့ကျွန်တော်6ခုဖတ်ပြီးသွားပြီကျွန်တော်ကလည်းထိုးရက်မှာသွားပြန်၍ဘီတလာမျိုးအရှိ၌ရှိသောတောင်တို့ပြောင်းသည်ဖြင့်ဘီတလာမျိုးအရှိအာဤမျိုးအနောက်ဆက်ကြားမှာဘီတလာမျိုးအရှိအာဤမျိုးအနောက်ဆက်ကြားမှာတဲကိုစောက်၍ထာဝရဖျားဖို့ရစ်ပလင်တဲပြီးလင်ထာဝရဖျားဤနာမတော်ကိုပဏာပြည့်၍အာပြန်သည်ခီးသွွားလျက်ပြောင်းလျက်တောင်မျက်နှာသို့ရောက်လေ၏ဒါဆိုသူရောက်သွားတဲ့နေရာကိုကျွန်တော် geographically ရသူကတေချာပြောပြထားတယ်ဘယ်မြို့ရဲ့အရှိလဲဘီလာမြို့ရဲ့အရှိဘာမြို့ရဲ့အနောက်လဲဒါဆိုဘယ်အရက်ကိုသူကမျက်နှာမူလဲအရှိအရှိဒါဆိုဘသူကမဟုတ် sorry လို့မင်းကျွန်တော်ရှုပ်သွားမယ်ဘယ်မြို့သူရဲ့အရှိမှာဘသူရှိလဲဘီလာမြို့သူရဲ့အနောက်မှာအာဤမြို့ဒါဆိုအရှိမှာဗ
ဘေးသလားအနောက်မှာအဲ့ဒါအရေးကြီးတယ်အဲ့ဒါပြောင်းပြန်ဖြစ်သွားရင်ဒုက္ခရောက်သွားမယ်ဟုတ်ပြီနော်အရှိမဘေးသလားအနောက်မှာအာဤဘေးသလားရဲ့အတိတ်ဘယ်က House of God တနည်းအားဖြင့်ဖခင်ရဲ့အိမ်တော်ဖြစ်တယ်အာဤရဲ့အတိတ်ဘယ်ကတော့နော်တနည်းအားဖြင့်အပုံပင်အဆုလိုက်အပုံလိုက်ပေါ့ဒီခေတ်စကားနဲ့လွယ်လွယ်ကူကူပြောမယ်ဆိုရင်တော့ကျွန်တော်ရဲ့အလုတ်ရှုပ်ခြင်းပေါ့အလုတ်ရှိအများကြီးပဲအပုံလိုက်အပုံလိုက်အိမ်မာလေအပုံကြုံဘူးလားအပုံလိုက်ထက်လိုက်လေဒီခါလေးအဝတ်တွေလေအပုံအပုံလိုက်ပကံနေအပုံကြည်ရနေမောသွားတယ်လှုပ်ရှားအလုတ်ဆိုင်အမလေးအပုံလိုက်ကြီး assignment တွေအပုံလိုက်ကြီးပဲအပုံလိုက်ကြီးပဲဆိုအာဤရဲ့သဘောသဘာဝကအပုံလိုက်အထက်လိုက်လို့ပုံဆောင်တယ်ဒါပေမဲ့ဘေးသလားရဲ့အတိတ်ပဲကပါလေဖရားရဲ့အိမ်တော်ဖြစ်တယ်အခုဒုတိယတီရဲ့ဒီရစ်ပလင်ကဘယ်မြို့ကိုအရှိမထားလဲဆိုရင်အာဤဆိုဖရားရဲ့အိမ်တော်ကိုအနောက်မှာအရှိမထားပြီးတော့အပုံလိုက်ကိုအနောက်မှာထားတာဖြစ်တယ်စစ်တော်ညီကောင်မမတို့အရာခတ်သိမ်းဆိုတာမလွယ်ပါဘူးတာဝန်ယူမှုပြီးလာပြီးရဲ့နောက်မှာကျွန်တော်ဘဝထဲမှာရွေးချယ်မှုဆိုတာပါလာတယ်အဲ့ဒီရွေးချယ်မှုကဘာလဲဆိုရင်အာဤနဲ့ဘီဒလာကြားထဲမှာကျွန်တော်ရွေးရတာဖြစ်တယ်ဖရားနဲ့ကျွန်တော်ရဲ့လှုပ်ရှားအပုံပင်ကိစ္စဖြစ်တယ်အဲ့ဒီစင်ခေါ်မှုကကျွန်တော်ရဲ့ဘဝမှာနေ့ရက်စဉ်တိုင်းရင်ဆိုင်ရတာဖြစ်တယ်။မျက်စိနှလုံးပွင့်တာနဲ့ကျွန်တော်အားလုံးဒီလှုပ်ရှားအပုံပင်နဲ့ထလိုက်လူတွေပဲကွ။အားလုံးနိုးလာရှင်။ဒါပေမဲ့အရင်ဦးဆုံးကျွန်တော်နိုးလာတဲ့ချိန်မှာအာဤနဲ့ဘေဒလာချာမှာကျွန်တော်ရစ်ပလင်တရားပဲ။ဒါပေမဲ့ဖွင့်ဖွင့်လင်းကျွန်တော်ပြောရင်ကျွန်တော်အများစုဒီအာဤဘက်ကိုအရင်ဆုံးရစ်ပလင်တရားများတယ်။ကိုလှုပ်ရှားရှိတဲ့အပုံပင်အားလုံးအရင်ရှင်းလိုက်အောင်မယ်။ပြီးတော့မှHouse of God, good or be the la. The nail, all of Gongwa, be the comma. Ekanima, five people pair in of Piatin. Chisin, I know Chisin, Kokongi, eight of them, bye bye. Good night. Chisin over suit down how to the suit down of the Ria, the little Mayan and Lucid. Kisakisakis, that Dilama Parishile, Mila, the comma. I'm Yaibe, a bone like bear. How the Aloma bone you? A gobe? I'm Yaibe. General, a lotion of Genova Shil. Timapumiam.ဟိုမှာလည်းများအစရတော့နေရာတိုင်းမှာများတယ်အလုတ်ကနော်ကျွန်တော်ခုပဲဂျပန်ပြန်လာဂျပန်လူပုံများဒီဘက်အလုတ်ကဒီဘက်သူခဏတည်းမှာအိတ်မြေသားပေါ်မှာမျက်လုံးခဏမှာဒုံးလုံးစင်းသွားနောက်တလုံးအအများကြီးအပုံလိုက်ကြီးဆိုင်လာခြင်းနဲ့အပုံလိုက်ရှိနေအေးတည်တယ်အပုံလိုက်နော်ရှိပါတယ်ဒီလိုပြောလို့ကျွန်တော်ဆိုလို့ချင်းလားဒီအရာကဘဝမှာနော်မရှိဘူးလို့ကျွန်တော်ပြောတော့မဟုတ်ပါဘူးလူတိုင်းမှာလှုပ်ရှားရှိပါဒါပေမဲ့လူတိုင်းမှာရွေးချယ်မှုရှိတယ်လူတိုင်းမှာရွေးချယ်မှုရှိတယ်အပြည့်ရဲ့အသက်တာမလားအပုံလိုက်ပါအများကြီးပါပဲဒါပေမဲ့ရွေးချယ်မှုဟာနေ့ရက်စဉ်တိုင်းပြင်ဆင်ရတာဖြစ်တယ်ဖခင်အတွက်ကျွန်တော်ရဲ့အသက်တာတွေမှာနေ့တိုင်းရွေးချယ်ရတာဖြစ်တယ်အဲ့ဒီအရာကစိတ်ကူးရင်လို့ကျွန်တော်မရပါဘူးအဲ့ဒီအရာကအေးကျွန်တော်အေးဖြစ်မှာပေါ့ကွာအေးဆူတောင်းပေးပေါ့ကွာဆိုတော့အဲ့လောက်လေးကျွန်တော်ထားလို့မရအောင်နေ့တိုင်းအာဤနဲ့ဘေဒလာကြမှာကျွန်တော်ရွေးချယ်ဘယ်ဘက်ကိုပြန်နာမှုမလဲမိုးလင်းတာနဲ့ကျွန်တော်ရွေးရတယ်ဒါပေမဲ့ကျွန်တော်ဒီအပုံကိုကင်လိုက်ပြီဆိုရင်ဘတော်မပြီးတော့မှဘတော်တော့မပြီးဒီမှာအင်ရှင်မရရှိမယ်အင်ရှင်လို့ပြီးတယ်ဆိုတာရှိလားယေရှုတော်နောက်တစ်ချိန်ကြွလာတယ်အင်ရှင်လို့မပြီးသေးဘူးခရစ်ဒီအင်ဆိုတာရှင်းလေလေရှုပ်လေလေပဲတာတခုစာရှင်ဘတော်မှမပြီးတော့ခလီကိစ္စတခုစောက်လိုက်ဘတော်မပြီးတော့မပြီးတော့အပုံမအပုံအပုံပဲနော်ကျွန်တော်တယောက်တည်းအခုလာရင်စင်ပူလာရဲအခန်းတခန်းမနေတယောက်တည်းပြအခုမိသားစု၄ယောက်လာအခန်းလုံးဘလို့ဝင်ရမှမသိဘူးအပုံပဲအလုံးပုံတော်အောင်ဖရအပုံအပုံပဲနော်ဒီမြေပုံနဲ့ကြည့်ပြီးဝင်ရမှနော်ခန်းထဲဆိုအပေါ်မှာရှင်းမယ်တဲ့သောတိုင်းရှင်းနေဒီနေရာတော့ရတော့မဟုတ်အဲ့ဒါပြန်မဲ့နေတာရောက်မယ်အဲ့ဒီအစ်တာဘတော့မှရှင်းလို့မပြီးဘူးနော်ဟိုဂျပန်မှာရအဲ့ဒီအစ်တာဟိုအော်စတြေးလျမှာလည်းအစ်တာလေးရှင်းလာတာနှစ်ရက်သုံးရက်ကြာတယ်ဒီမှာကျွန်တော်မျိုးတစ်ပတ်လောက်သူအချိန်ယူပြီးအဲ့ဒီအစ်တာကိုထည့်လာတာဟိုမှာလည်းထည့်ဒီမှာလည်းထည့်အဲ့ဒီအစ်တာထည့်ဒီနေရာတော့ရောက်မှာမဟုတ်ကျွန်တော်ပြောချင်တယ်ဘဝမှာအဲ့ဒီအပုံတွေကိုစကင်လိုက်တာမပြောမပြီးတော့မပြီးတော့ဒါပေမဲ့ချစ်တော်ညီကိုမမတို့ဘေးတလာကိုအရင်ဦးဆုံးမျက်နာပြည့်ရင်အဲ့ဒီအပုံကိုဘုရားရှင်းပေးတယ်ဟာလေလုယာအဲ့ဒီအပုံဘုရားတောင်းဝယူတယ်ကျွန်တော်တို့ရှင်းလို့မရတဲ့အပုံတွေအများကြီးရှိတယ်ဒါဆိုတော့ကျွန်တော်မျက်စိတော့မြင်တဲ့တော့အဝိပုံတို့ပကံပုံတို့တော့ဒီနေ့ဟိုတော့ကိစ္စအပုံတို့အလုတ်ပုံတို့ပဲရှိအောင်မယ်အဲ့ဒီတဲ့ဆိုတဲ့ပြဿနာအပုံရှိတယ်ပြဿနာအပုံလိုက်ပဲအာဤပဲအပုံဝင်အထက်လိုက်ပဲအခုမှနှစ်သိပ်ပဲရှိတယ်ပြဿနာပြည့်နေခုမှဟိုဒီစမှာရောက်နေပြီအပုံလိုက်အဲ့ဒီပြဿနာကြီးကျွန်တော်ရှင်းလင်းလင်းရှင်းလင်းလင်းရှင်းလင်းလင်းဘတော်မဖျားပါမလဲနိုင်တော့မလဲနိုင်တော့ဘာသူကငါ့ကိုလို့ပြောရလားနင်ကရှင်းပြလဲမသူကိစ္စအဲ့တခွန်ချာကျွန်တော်သွားရှင်းတာမပြီးတော့ဘူးစ
suit down my case, my lee suit down my case, and suit down my own. I didn't even know Jan's a palome suit down. Not a winner, ding message like new to loop your hala. I knew not to have shimpy alam, shimpy alam, and digger, Kurakana, you know, get a gentle pig. Namini, digger, and Namini, baby, me, shill and a yenny yoga and beau. The yoga is such in a corny opula. Do let shimpy, do let shimpy, or do let the domain, do be and shimpy, come a mouse or a two pure gaza, two pure, do a goat tin at jump you, do a tim around, do be and shimpy, do a mapio banano, my hide, do let be a mapio, be and pay pure. ตาเยเนาะดูเวทเนี่ยเจอเราอารมณ์เนาะสรุปไม่ปี้တော့ဘူးปฐมมันไม่ปี้ไอ้ปုံตัวရှင်เจอเราเนี่ยอัตตะดาดีโลရှင်းอ่ะมาดีโลไม่ဘူးดาวน์ไลน์อเลียไลน์ไม่ဘူးฟาติเกิลฮอริซอนทัลไม่ဘူးเจอเราเนี่ยอัตตะดาดีอปอเนี่ยอ่องเนี่ยไม่ရှင်းเนี่ยกาละปะลงเจอเราอเลียไลน์ရှင်းลงไม่ปี้ดีเปตนา ไกอ้ายนาเนี่ยอาบิลาเนี่ยเอาเลยยิตั้วปูซอเลยอาบิลาเนี่ยปูซอตะกาวพะยาปะมานะปิ๊บๆอาอีไกนาเนี่ยปูซอตะกาวปะมานะไม่ปิ๊บๆเปยตนาตัตตากาไกนาเนี่ยพะยาเลยตูရှင်းบุพะยาไม่ရှင်းบุปะตุตั้วရှင်းเลยโหลเบด้าอาบิลาตั้วရှင်းเนไถตั้วตับไปเลยญีโกยินดาเราไม่อมยุตอเลยสกาเลตูเลยมะลิရှင်းไปเลยกายไปเลยถ้าโซผิดตาอปอเนี่ยเอามาบุล่ะ ကျွန်တော်တည့်လက်ကပောက်ချန်ခိုင်းလေးအားလုံးသိပါတယ်မလေးစိတ်ဘောလူကျွမ်းတာတော့ဖတ်စရာမလိုကျန်ညွန်ပြောတော့သိနော်ဘောက်ချန်ခိုင်းလေးဒါကပောက်ချန်ခိုင်းလေးမှာအဲ့ဒီကိစ္စဘယ်သူမှစိတ်ဝင်စားဘူးကပောက်ချန်ခိုင်းလေးမင်းစရာရှေ့ကပောက်ချန်လေးဒါဆိုကိုင်းနဲ့အာဘီလာဘယ်ကမိမရလင်းအရန်စိတ်ဝင်စားတယ်ဘယ်ကမိမရလဲကိုစိတ်ဝင်စားတယ်အဲ့ဒီကပောက်ချန်လေးမှာဘာဖြစ်သွားသလဲဆိုတော့စိတ
အလွန်စိတ်ဆိုးဒေါသမှထွက်တာပြည့်လူပါတတ်ပလိုက်တယ်ပြဿနာကဒီမှာ तू ဘသူသွားရှင်းလဲဒေါင်လိုက်ရှင်းရမယ့်ကိစ္စကိုအလျားလိုက်လဲသွားရှင်းတော့အရရက်ကိုလဲရတဲ့သူဖြစ်သွားတယ်မပြီးတော့ဘူးပတ်လို့မပြီးတော့ဘူးအရရက်ကိုလဲရတော့သူတဲ့ဒီမှာကျန်းစာထဲမှာပါတယ်ဒါဆိုပြဿနာကဒေါင်လိုက်ချက်တော့ညီမကျွန်တော်ဘေတလာဆိုရင်ဒေါင်လိုက်ရှင်းရင်အလျားလိုက်ဆိုရင်အာဤအလုံးဖျားရှင်းပေးတယ်တချို့ပြဿနာကျွန်တော်ရှင်းလို့မနိုင်ပါဘူးတချို့ကိစ္စကျွန်တော်ဘလို့မှရှင်းပြလို့မရအောင်နားလည်အောင်ရှင်းပြအောင်သူကနားမှမပါတာအဲ့လူတွေကနားမပါဘူးလူတွေကျွန်တော်နားလည်အောင်သွားရှင်းပြလေးစရာအောင်မရှိဘူးလေသူကမင်းတို့မရှင်းနဲ့တော့ဘယ်သူနဲ့ပဲရှင်းလဲအပေါ်နဲ့ပေးသလားနဲ့ပဲရှင်းတယ်ပေးသလားနဲ့ပဲရှင်းတယ်အလုတ်ကန်းခွင်ထဲမှာလည်းကျွန်တော်ဒီကိစ္စကြီးတင်ပြဖို့ရှင်းပြဖို့လည်းအခွင့်အရေးမရှိတော့ပြဿနာမရှိဘူးချက်တော့ညီကောင်တင်လုပ်ငန်းခွင်ထဲမှာအပုံလိုက်ဖြစ်နေရင်ဒီနေ့ညမှာကျွန်တော်အားပေးပြစီပေးသလားနဲ့အရင်ရှင်းလိုက်ပါအဲ့ဒီအာရီကိုဖះတောင်းပန်ယူတယ်တခါလေးလင်မယားကြမှာအပုံလိုက်ပဲလေရှင်းပြလေလေပိုစိတ်ကောက်လေလေပိုဆိုးလာတယ်နော်တိုက်ဆိုင်ခွင့်လို့ပါနော်ဒီနေ့ဆိုတော့ဒီနိုင်ဖြစ်ရင်ကျွန်တော်ရဲ့အသက်တာမှာအလျားလိုက်ရှင်းလို့မရဘူးအာရီချင်းရှင်းလို့မရတဲ့အခါဘယ်နဲ့ရှင်းရလဲပေးသလားနဲ့ပဲသာသမီရေးရတယ်မှာအပုံလိုက်ပဲပူရောဆိုးသေးတဲ့ကလေးအပုံလိုက်ထက်လိုက်အသင်းတော်ရေးရတယ်မှာအပုံလိုက်ထက်လိုက်ကျွန်တော်ဘေးတိုင်းမရှင်းတော့ဘေးတိုင်းရှင်းအရရဲ့လေသွားတယ်တခါလေးကြိုက်ဦးလေသွားတယ်နေရှင်းကမှာပို့ရှုပ်သွားတယ်ဆိုတော့ရှိသေးတယ်အဲ့တော့ကျွန်တော်ရဲ့အသက်တာမှာအပေါ်လိုက်ရှင်းဖို့အတွက်ဖြစ်တယ်ဘာကြောင့်လဲနောက်ပိုင်းအာပြန်မရှုပ်ဘူးလားရှုပ်တာပေါ့တိရရှုပ်တာရုံမလားတော်မွေးမွေးရောမွေးတော့လေဖေကအဲ့ဒါတောက်လို့မတမ်းတော့နောက်ဂတိတော်ပြောအိဇက်ကြီးကမွေးလာဟဲ့ဘယ်လိုလုပ်မလဲအိမ်မှာအိရှမီလာတယောက်အိဇက်တယောက်ကျွမ်မတယောက်ဆာရာတယောက်အဲ့ဒီအပေါ်လုံးရှုပ်တာမရှိတော့ဘယ်သူရှင်းမလဲ example လို့ရှင်းမလဲကဲဘယ်သူကောင်းစလင်းသွားလို့မလဲဘယ်တရားဟောဆရာသွားဆူတောင်းမလဲအပြင်ဘယ်သူမှဝင်မကန်ရဲဒီကိစ္စနောက်ဆုံးဘယ်သူပဲဝင်ရှင်းလဲဖရားပဲရှင်းရတယ်ဖရားဝင်ရှင်းတယ်သွားဆာရစကနားထောင်လိုက်တယ်သွားလို့လိုက်အလွန်ခတ်တယ်အလွန်တမိုင်ခတ်နေတယ်သွားရှင်းလိုက်မရှင်းဟိုမှာထောက်ရှောက်ရှုပ်တော့မလဲဒါတော့မှအခုဒီမရှုပ်လားအဲ့ဒီပုံကြီးကအခုချိန်ထိရှုပ်နေလေအဲ့ဒီပုံအခုချိန်ထိဘယ်သူပဲရှင်းပင်းနေရလဲဖရားပဲရှင်းပင်းနေရတယ်ဖရားပဲရှင်းနေရလေအဲ့ဒီအရှုံးကြောင့်အဲ့ဒီအပုံကြောင့်အစ္စရေလနိုင်ငံမှာပျောက်သွားတယ်လေပျောက်သွားတယ်လေမရှိတော့အားလုံးပြန်စုလာပြန်လုပ်ပေးဘယ်သူမှဝင်ရှင်းနေလေအခုချိန်ဒီဘယ်သူမှကောင်းချင်ဘယ်သူမှတိဆောက်ဟိုမှာအားလုံးဝိုင်းတိုက်သူကာကွယ်ပေးဘယ်သူမှလို့ဖယားဖယားပဲကိုကိုအပြင်တစ်ချက်ရှုပ်ထားတာအဲ့ဒီအပုံကြီးဘယ်သူရှင်းနေရလဲဖယားပဲရှင်းနေရသူ့ဘာသူမရှင်းနိုင်တော့မရှင်းနိုင်တော့ဘူးဒါအကြီးဆုံးအပုံကြီးကျွန်တော်ပကံပုံလောက်တော့ထားလိုက်တော့
နော်ဒီလိုပြောလို့လဲခွာရပြီတော့ပကန်းနေထားပြီးစုဝဲတောင်းနေတော့နော်တမျိုးခွာရတော့မယ်ရှာမပြောပြီးပကန်းနေမသိနေတော့ဆိုအပေါ်လာယောက်ျားလာပြဿနာတိုင်းနင်ဘလို့ခွာရလာဆိုနော်နော်အဲ့လိုလဲပြဿနာမရှာတော့အဲ့ဒါပြောတော့မဟုတ်ပကန်းပုံလည်းပြောတော့မဟုတ်နော်ဆိုတော့ငကိုရဲကွာခွာရချင်တာပကန်းနဲ့ဆိုတော့ဆိုတော့တချို့ပြဿနာပုံအားလုံးဘသူရှင်းလဲဖရားပဲရှင်းတယ်ချစ်တော်ကြီးကိုမော်အဲ့လောက်ကြီးမားတဲ့နိုင်ငံနဲ့ရှင်တဲ့လူမျိုးနဲ့ဆိုင်တဲ့အဲ့ဒီအာပြန်ရဲ့အရှုပ်ထုတ်အပုံကြီးအားလုံးဖျားရှင်းဘာကြောင့်လဲအာပြန်အပုံနဲ့ဖျားနဲ့ကြားမှာဖျားအတွက်သူရစ်ပလီရင်တည်ခဲ့တယ်ဖျားအတွက်ပခုံးထောင်ဝင်ယူပြီးရဲ့နောက်မှာအာဤနဲ့ဘေဒလာကြားမှာရွေးချယ်မှုသူမှန်ခဲ့တယ်သူဖျားဆိုရဲဘေဒလာကိုရစ်ပလင်တည်ခဲ့တာဖြစ်တယ်ကျွန်တော်ရဲ့မနက်ဦးဆုံးအချိန်ကျွန်တော်ရဲ့အသက်တာချိန်အခုလိုကာလကျွန်တော်ရဲ့နှစ်သက်season အသက်ထဲမှာကျွန်တော်ဝင်လာတဲ့အချိန်မှာကျွန်တော်ဘသူကိုအရင်ဦးဆုံးအချိန်ပေးလဲဆိုတာကကျွန်တော်ဘဝအတွက်အရေးကြီးပါတယ်မပြီးနိုင်တဲ့ပြဿနာကြီးကျွန်တော်ရှင်းနေမဲ့စာရှင်းပေးမဲ့ဖခင်ကိုကျွန်တော်မျှော်ကြည့်အောင် hallelujah ဘေဒလာဆိုရဲ house of god ကျွန်တော်စီစီကြည့်တဲ့အခါမှာဖခင်ကရှင်းပေးမှာဖြစ်တယ်အဲ့တော့နည်းနည်းနှုတ်ပတ်တော်ဆက်ဖောက်အဲ့တော့ plain နှစ်ခုကိုတိဆောက်ခဲ့ပြီးဖြစ်တယ်ခရင်ဆက်သုံးအငယ်ဆက်ရှိလောက်ကိုဖတ်ချင်တယ်တပံအာပြန်သည်တဲကိုပြောင်း၍ဟေဘရုမြို့မန်ရီသပိတ်တော်သို့ရောက်မှနေရာကျ၍ထာဝရဖျားဖို့ယစ်ပလင်ကိုတယ်လီဤဟေဘရုဆိုတဲ့အတိတ်ဘက်ကဖယ်လိုရှစ်ဖြစ်တယ်တနည်းအားဖြင့်တယောက်တည်းမဟုတ်ဘူးအစုအဝေးဖြစ်တယ်အဲ့တော့အဲ့ဒီယစ်ပလင်သုံးခုဟာကျွန်တော်ဘွားမှာနံပါတ်၁ပခုံးထန်းတဲ့တာဝန်နံပါတ်1ရွေးချယ်ခြင်းတာဝန်နံပါတ်3စုပေါင်းခြင်းရစ်ပလင်ဖြစ်တယ်ဟေဘရုန်ဆိုရဲ့ရစ်ပလင်ဟာဖယ်လိုရှစ်ဖြစ်တယ်တနည်းအားဖြင့်ပေါင်းဆက်ခြင်းတစ်လုံးတစ်ဝါးတွေဖြစ်တယ်ယနေ့ကာလမှာအဲ့ဒီရစ်ပလင်ဟာအတော်လေးကိုတုံ့လွတ်အောင်ခြောက်ခြားစရာကောင်းလောက်အောင်ရိုက်ခတ်မှုတွေခံစားဖယ်လိုရှစ်မရှိလေရတယ်ဆိုတဲ့အသက်တာတွေကအများကြီးဖြစ်လာတယ်ဒီနေ့ညမှာကျွန်တော်အိမ်မှာကျန်းစာဖတ်လဲခွန်ရပါတယ်ရပါတယ်ရပါတယ်မရဘူးဆိုမရှိပါဘူးရပါတယ်တယောက်တည်းအေးစင်းနေလည်းရပါတယ်ဒီလာလိုက်တဲ့ခါမှာဒီကျန်းစာပဲဒီလိုဖတ်တာပဲဒါမဲ့ဘာကွာလဲလို့မင်းကျွန်တော်ဒီနေရာမှာဘာဖြစ်လဲဆိုအဲ့ဒါ fellowship လို့ခေါ်တယ်တလုံးတဝရဲဖြစ်သွားတာဆိုတော့ပြောရတယ်တလုံးတဝရဲလို့ပြောလာတဲ့ခါမှာအဆင်ပြေခြင်းကြီးပဲကျွန်တော်တွေ့လို့မရအောင်အဆင်မပြေတဲ့ inconvenient ဖြစ်တဲ့အရာလေကျွန်တော်တွေမှာရှစ်ထိုင်ရတာထားရတာတွားရတာလာရတာတဲ့ရတာဆင်းရတာဟိုလူဒီလူစသည်ဖြစ်ပေါ့ကျွန်တော်တွေမှာအစင်မပြေတဲ့အရာလေးရှိဒါပေမဲ့အဲ့ဒီအရာတွေအားလုံးကကျွန်တော်တို့ကိုရင့်ကျက်သာမလာအောင်တိဆောက်ပေးနေတဲ့အရာဖြစ်တယ်။နှုတ်ဘက်တော်ကိုအသက်တာထဲမှာအတီးပြုတ်သွားအောင် activate ဖြစ်သွားအောင်ကျွန်တော် fellowship ကလူကပဲတိဆောက်ပေးတာဖြစ်တယ်။ကျွန်တော်ခဏခဏဒီဥမောက်သုံးပါတယ်။ကျွန်တော်ကျန်းစာအခုဖတ်လိုက်တဲ့ခါမှာတော့ဒီနေ့သီးခံခြင်းဆိုတဲ့ကျမ်းပိုက်ကိုကျွန်တော်သိတယ်။သီးခံခြင်းကိုဘယ်လိုလဲလို့ကျွန်တော်လေ့လာဟေဘဲလို့တမျိုးဂရိလို့တမျိုးအရှေ့တမျိုးအနောက်တမျိုးကျမ်းကျွန်းကျမ်းချက်ပေါင်းများစွာသီးခံခြင်းနဲ့ပတ်သက်၍ကျမ်းပိုက်ပေါင်းများစွာကျွန်တော်တို့ရဲ့အသက်တာမှာသိပါတယ်။အဲ့တော့တီးခန့်ခြင်းနဲ့ပတ်သက်တဲ့တရားဟောချက်ပေါင်းများဆိုတော့ကျွန်တော်နားထောင်တဲ့ခါမှာလည်းအယံ့ကိုခွန်အားရပါတယ်ဟုတ်ပြီနော်ဒါပေမဲ့ကိုယ့်ဘဝကိုတရားအောက်ထဲငုတ်တုတ်ထိုင်နေပြီးအဲ့ဒီတီးခန့်ခြင်းဆိုတဲ့အရာကလက်တွေ့မဖြစ်လောက်ဘုသူသွားတီးခန့်ကိုယ့်ကိုပဲတီးခန့်မှုရှိရဲ့အိမ်မှာငုတ်တုတ်ကြီးထိုင်ပြီးတရားထဲထိုင်တီးခန့်မဟုတ်ဘူးဒါပေမဲ့တီးခန့်ခြင်းနဲ့ပတ်သက်သိလားအများကြီးသိတယ်အလွတ်တောင်းရတဲ့ရွှေချမ်းချက်ပေါင်းများဆိုတာတီးခန့်ခြင်းနဲ့ပတ်သက်ပြီးကျွန်တော်သိတယ်ဒါပေမဲ့ကျွန်တော် fellowship တဲ့ကိုလာလိုက်တာနဲ့တပြိုင်နက်တည်းအဲ့ဒီတီးခန့်ခြင်းကျွန်တော်ထဲမှာရှိထားတဲ့နှုတ်ဘက်တော်က activate ဖြစ်လာပါကျွန်တော်စပီးတီးခံပြီလေလူနဲ့စတွေ့တဲ့ခါကျမှအဲ့ဒါပါပဲအထက်မှာပဲလေကန်ထွက်လာအဲ့ဒါမှာစောကနှုတ်ဘက်တော်ကြီးအသက်တာမှာအပိုင်ဖြစ်သွားတယ်စောကတီးခံခြင်းဆိုရဲကျမ်းပိုက်ကိုကျွန်တော်ဒီမြင်ရသောကာလမှာကျွန်တော်သိလို့အခုအထဲတဲကထွက်လာတဲ့တီးခံခြင်းဒီမမြင်ရသောကာလအတွက်ဖြစ်သွားတယ်ဟာလေလုယာယခုကာလမှာလည်းတီးခံခြင်းမင်္ဂလာဖြစ်လို့နောင်ကာလအတွက်လည်းဖះရှင်ပြင်ဆင်ထားတဲ့ဆုလက်နဲ့အမွေဆိုတဲ့အရာဖြစ်လာတယ်ဒါဆို fellowship ဆိုရဲဟေဘရုဟာကျွန်တော်ပေါ့အတွက်လိုအပ်တယ်ဒါကျွန်တော်တီးခန့်ခြင်းနဲ့ပတ်သက်တဲ့တခုပဲရှိပါသေးတယ်။ပါဝင်ခြင်းအစီခံခြင်းအတူလက်တွဲခြင်းအတူအားပေးခြင်းအငယ်ဆုံးတို့တနာခြင်းအလူဖေးမခြင်းအတူလျှောက်လှမ်းခြင်းအတူကိုခြင်းစာခြင်းအဲ့ဒီအရာအားလုံးကျွန်တော်ဘဝထဲမှာနားလည်သင်ကြားမှုဖြစ်လာဖို့အတွက် fellowship ကတည်ဆောက်ပေးတာဖြစ်တယ်။ဓမ္မဟောင်းတည်တဲ့ခါမှာဟေဘဲစာတက်တယ်တမတိကိုတည်တဲ့ခါမှာဂရိစာတက်တယ်ဟေဘဲစာတက်တယ်ဂရိစာတက်တယ်အင်္ဂလိပ်စာတက်တယ်မြန်မာစာတက်တယ်ဘောမှာဖခင်နောက်ထပ်စာတစ်ခုတက်စေခြင်းနဲ့အဲ့ဒါကိုချင်းစာတက်အောင်သင်ပေးတာဖြစ်တယ်ဟေဘဲစာတက်ဂရိစာတက်တချို့ကိုချင်းစာမတက်ဘူး
ကိုချင်းစာတက်အောင် Bible study မှာသင်လို့မရအောင်ကိုချင်းစာတက်အောင် Eddie Fellowship တွေမှာကျွန်တော်သင်ရတယ်ကိုချင်းစာတက်အောင်ဖခင်ကျွန်တော်ပေးထားတဲ့အိမ်တော်မိသားစုတွေမှာကျွန်တော်သင်ရတယ်ဖခင်ကျွန်တော်ပေးထားတဲ့ပတ်ဝန်းကျင်တွေမှာကျွန်တော်သင်အဲ့ဒါမှကိုချင်းစာတက်လာတာမဟုတ်ရင်ဒီစာတွေပဲကျွန်တော်တက်သွားတယ်ဟာအာဗြဟံတည်တယ်ညာကုတ်တည်တယ်အေးစက်တည်တယ်အားလုံးတည်တယ်ဒါပေမဲ့ကိုချင်းစာတက်သွားတယ်အသက်တာထဲမှာဘယ်မှာတက်လဲဆိုအဲ့ဒီ Fellowship ထဲမှာတက်တယ်အဲ့ဒီမှာကျွန်တော်ကိုဘုရားကတိဆောက်ပေးတယ်နားလည်ပေးတယ်ပြင်ဆင်ပေးတယ်ချိုးဖဲ့ပေးတယ်ဒီနေ့ဘဝမှာဖြစ်စီခြင်းတဲ့အရာအလုံးတိဆောက်သွားတယ်ခြေတော်ညီကိုမမတော်အပြန်တက်တာမှာအဲ့ဒီရစ်ပလင်၃ခုကိုဘဝမှာဖြတ်တန်းခဲ့ရတယ်ရှီခင်ရက်ကရစ်ပလင်အာဤနဲ့ဒီနေ့ပေသလမြို့ကရစ်ပလင်အခုဒီနေ့ဒီနေရာမှာဟေဘရုန်နေရာကရစ်ပလင်ပခုံးထမ်းခြင်းတာဝန်ရွေးချယ်ခြင်းတာဝန်ပေါင်းဆက်ခြင်းတာဝန်အလုံးဒီနေ့သူသင်ကြားခဲ့ရတယ်သူတောင်းဝင်ယူရတဲ့ fellowship တောင်းဝင်ယူတဲ့အတက်ကသူခေါ်လာတဲ့လော့တာအတွက်သူတောင်းဝင်ယူရတယ်သူတောင်းဝင်ယူရတယ်သူခေါ်လာတဲ့လော့တာအတွက်သူပခုံးထမ်းပြော့တိဆောက်ပြရတယ်သူမိသားစုသူအိမ်တော်အားလုံးအပြင်အသက်တာမှာတိဆောက်တဲ့ခါမှာ fellowship ဆိုတဲ့အရာဖြစ်လာတယ်နောက်ဆုံးရစ်ပလင်ကျွန်တော်ဖတ်အောင်ကပောက်ချန်ခိုင်း22ကိုရောက်သွားပြီအဲ့တော့22ကနေစလာတဲ့နောက်ဒီကနေ့ဒီခေါ်တန်းဟာ22ကိုရောက်လာပြီဖြစ်တယ်။တောက်လျှောက်စကားပြောခဲ့ပါတယ်။တောက်လျှောက်မိသားအဖွဲ့ခဲ့တယ်။တောက်လျှောက်ဘဝမှာအရင်မှာအရာအဖြစ်ဖျားတင်ချခဲ့တယ်တိဆောက်ခဲ့တယ်။တော့ဒီကနေ့ကပောက်ချန်အခန်းကြီး22ကိုရောက်တဲ့ခါမှာအာဗြံဟံကိုဘုရားကခေါ်တယ်။အာဗြံကိုအာဗြံဟံဖြစ်စီခဲ့ပြီဖြစ်ပါတယ်။ကျွန်တော်ကယေရှုပြည့်ဒီချမ်းပိုင်လေးကိုအထူးဖောက်အောင်ထို့နောက်မှဘုရားသခင်သည်အာဗြဟံကိုစုံစမ်းခြင်းကအာဗြဟံဟုခေါ်တော်မူ၍အာဗြဟံကကျွန်ုပ်ရှိပါသည်ကိုလျှောက်လေခေါ်လားဆန်းနေမှာတော့ခေါ်လားထူလားထူတယ်အခု20နှစ်မှာထပ်ခေါ်လားထူလားထူတယ်နော်ဒါဆိုခေါ်တယ်ထူတယ်ခေါ်တယ်ထူတယ်ဆန်းနေမှာတော့ခေါ်တယ်ထူတယ်ပြေးမယ်အခုခေါ်ပြန်ပြီဗာမြန်ပေးဦးမလဲမသိဘူးနော်ကျွန်တော်စိတ်တမထင်မယ်အဲ့တော့နှစ်လေးကိုဖတ်ပေးပါသင်သည်အလွန်ချစ်တော်တယောက်တော့သားအေးဆက်ကိုယူ၍မော်ရီပြည်သို့သွားလော့ငါပြလက်တန်းသောတောင်ပေါ်မှာသူ့ကိုမီးရှို့ရရစ်ပူဇော်လော့မီးရှို့ရရစ်ပြွ၍ပူဇော်လော့ဟုမိန့်တော်မူ၏အခုဘာကိုတောင်းပြီလဲဘာကိုတောင်းပြီသင်အလွန်ချစ်တော်အလွန်ဆွဲစကလုံးပါတဲ့အတွက်အဲ့ဒီအရာဒီအလုံးစုံဖြစ်တယ်သူရဲ့ตาဦးလို့ပြောလို့ရတယ်သူရဲ့နှလုံးသားလို့ပြောလို့ရတယ်သူရဲ့ဘဝလို့ပြောလို့ရတယ်ဒါအပြင်အာဗြဟံကိုလူမျိုးကြီးဖြစ်စေမယ်လို့ဘုရားဂရုတော်ပေးမလားအဲ့ဒီအေဇာအပြင်ဖြစ်စေမယ်မလားဒါဆိုအာဗြဟံရဲ့အနာဂတ်တစ်ခုလုံးဒီအဲ့ဒီအေဇာထဲမှာရှိတယ်အာဗြဟံအိမ်မက်အားလုံးဒီအဲ့ဒီအေဇာထဲမှာရှိရယ်အာဗြဟံရဲ့ everything ပဲအရာခတ်သိမ်းမယ်အခုဘေးဘီတောင်းမီဘုရားပြန်တောင်းတာချက်ချင်းမတောင်းတော့တောင်းလားတောင်းရင်လည်းမပေးနိုင်ဘူးပေးစရာလည်းမရှိဘူးအဲ့တော့ဖရားဒီကျွန်တော်ကိုဘတော်မှမပေးနိုင်တော့ဘတော်မတောင်းပါဘူးတောင်းမယ်ဆိုရင်အရင်ပေးပြီးမှတောင်းတဲ့ဖရားဖြစ်ပါတယ်ဟာလေလုယာအေးဆက်ကိုမပေးဘဲနဲ့အေးဆက်ကိုပေးပါလို့တခါမှပြောပါဘူးဖရားကအေးဆက်ကိုတောင်းရင်ဘာအရင်ပေးလဲအေးဆက်အရင်ပေးတယ်သင်စီကတီးခန့်ခြင်းတွေကိုဖရားတောင်းခြင်းဘာအရင်ပေးလဲသူ့ရဲ့တီးခန့်ခြင်းတွေကျွန်တော်အရင်ပေးထားတယ်ဟာလေလုယာကျွန်တော်စီကယေရှုပြုခြင်းတွေဖရားတောင်းခြင်းသူ့ရဲ့ယေရှုပြုခြင်းတွေကိုကျွန်တော်ကိုအလွန်ကြွယ်ဝစွာပေးထားပြီးသားဖြစ်တယ်ကျွန်တော်စီကပါဝင်မှုတွေကိုဘုရားကတောင်းပြီဆိုရင်ကျွန်တော်ကိုကြွယ်ဝစွာပေးပြီးမှပြန်တောင်းတာဖြစ်တယ်။ဘုရားသည်ဘယ်သောအခါမှမပေးရတဲ့အရာကိုပြန်မတောင်းပါဘူး။ဘုရားသည်ဘယ်သောအခါမှကျွန်တော်မပေးနိုင်တဲ့အရာကိုဘုရားမတောင်းပါဘူး။ဘုရားသည်ဘယ်သောအခါမှသူအရင်မပြင်ဆင်ပေးဘဲနဲ့ဘယ်တော့မှမတောင်းပါဘူး။အခုတောင်းပြီးဟေ့ဆိုရင်22ရောက်ဖို့အတွက်အဲ့ဒီ7ထဲကအာဗြဟံရဲ့အသက်တာကိုအာဗြဟံမဖြစ်ခင်အာဗြဟံဘဝတွေကဘုရားတည်ဆောက်ခဲ့တယ်။ပခုံးထမ်းခဲ့ရတယ်။ရွေးချယ်ခဲ့ရတယ်ဒီကနေ့တိဆောက်ခဲ့ရတယ်အဲ့ဒီအရာအားလုံးဖြတ်သန်းလာပြီးတဲ့အချိန်မှာအခုလှမ်းတောင်းပြီအဲ့ဒီအချိန်မှာအာဗြဟံအသက်တော်ဘာဖြစ်လဲ ready ဖြစ်နေ ready ပဲဘာမှပြန်ပြီးတော့စောတကမတက်တော့အလွန်ခက်လာပါတယ်ကိုရောတို့အလွန်တို့ဘာမှမပြောတော့သူ့အသက်တာထဲမှာ ready ဖြစ်နေပြီတင်တန်းဒီခဏခဏတက်ခဲ့လို့မဟုတ်ဘဝမှာဖြတ်သန်းခဲ့လို့ဖြစ်တယ်ကျွန်တော်တတ်ထားတဲ့သင်တန်းတွေကနေဘဝသင်တန်းတွေမှာဖြတ်သန်းတဲ့ခါမှာအခုချိန်မှာအာဗြဟံအသက်တာ ready ဖြစ်နေပြီ။ငါပြလက်တန်းတော့ပါလေ။တောင်းစောစောတုန်းကဆက်နှစ်မှာငါပြလက်တန်းတော့ပြီ။ပြီးတဲ့ခါမှာအခုငါပြလက်တန်းတော့တောင်းကိုဆက်ခေါ်တာဖြစ်တယ်။
ချစ်တော်ညီကောင်ငါပြည့်နေတော့ပြီဆိုရရင်ဘုရားကျွန်တော်ခေါ်ထုတ်ခဲ့ပြီးကျွန်တော်ဘုရားမှာငါပြည့်နေတော့တောင်းဆိုတာရှိတယ်ဒါပေမဲ့အရေးကြီးတယ်ဘာဖြစ်လို့ဘုရားခေါ်တယ်လဲဆိုတာအရေးကြီးတယ်ဘာဖြစ်လို့ဘုရားတောင်းလဲဆိုတာအရေးကြီးတယ်ဟာလေလုယာတော့ဘာကြောင့်တောင်းလဲဆိုတာအောက်မှာခဏနေဖတ်ရင်ကျွန်တော်တွေ့မှာဖြစ်တယ်အဲ့တော့နည်းနည်းလေးဆက်ဖောက်သုံးမှာအာဗြဟံသည်နည်းနည်းသောထား၍ညီကိုကိုင်းဤတင်ပြီးလင်မိမိသားအေးစက်နှင့်ငယ်သားနှစ်ယောက်ကိုခေါ်၍ယေရှုစရာထင်းကိုခွဲပြီးမှဘုရားသခင်မိန့်တော်မူသောအရက်သို့ထသွားလေ၏သုံးရက်ပြည့်သောနေ့၌ထိုအရက်ကိုအဝေးကမြင်လင်ငယ်သားနှစ်ယောက်တို့အားသင်တို့သည်ဤအရက်၌ညီနှင့်အတူနေရစ်ကြလောနေရစ်ကြလောဒါဆိုအာဗြဟံပါရီအိဇက်ပါရီမြည်ပါရီငယ်သားဘယ်နှယောက်ပါလဲနှယောက်ပါတယ်ပြလက်တန်သောတောင်းဆိုတဲ့နေရာကိုထွက်လာပြီအဲ့တော့ဖခင်ကပြပြီမော်ရီတောင်ကိုပြပြီသုံးရက်ခီးလောက်ကြံသေးတယ်နော်မြင်ရပြီအဲ့ဒီခါရောက်တဲ့ခါမှာတဲ့သူနဲ့အတူပါလိုက်နှယောက်ကိုဘာပြောလဲမင်းတို့ဒီမှာနေခဲ့တယ်ခေါ်သွားလာထားခဲ့လားခေါ်သွားလာထားခဲ့လားထားခဲ့တယ်သူတို့လိုက်သွားလို့မရမရဒီခီးစဉ်ဒီတောင်ပေါ်မှာသွားမဲ့ရစ်လင်လမ်းမှာသူတို့မပေါ့ခေါ်လို့မရဘာလို့ခေါ်လို့မရတာလဲဆိုရင်အခုလုပ်မဲ့ process ကိုသူတို့နားမလဲဘလို့မှသူတို့ရှင်းပြလို့နားမလဲမှာမဟုတ်ဒီကိစ္စမှာဘာကြောင့်လဲဆိုရင်ဒီကိစ္စကြီးကိုနားလေဖို့ကသင်္ကန်းစာသင်ခဲ့ရမို့အပြင်ဘဝတစ်လျှောက်လုံးမှာဖျက်သိမ်းပြီးသင်ခဲ့ရတဲ့သင်္ကန်းစာဖြစ်တယ်အခု ready လေဘာလို့သားကိုတတ်တော်မဲ့ဟိုမှာတင်ပြီးပူဇော်ဖို့အတွက်လုပ်တဲ့ခါမှာလိုက်လာမဲ့ငယ်သားနှစ်ယောက်ဘလို့မှစဉ်းစားလို့မနိုင်ဘူးဒီကိစ္စကတေးကြတာကတော့အဖိုးကြီးတော့ယူသွားပြီထင်တယ်ငါတို့အေးဆက်ကိုကဲမဆိုပြီးခင်းနဲ့ပေါက်ချင်ပေါက်ဝင်လူချင်းလူမဲ့ဒါမှမဟုတ်သူတို့ထိုင်ပြီးပြောရင်ပြောပဲထိုင်ထားမျိုးစုံပေါ့ဒါကျွန်တော်စဉ်းစားကြည့်တာတေးကြတာကတော့အဲ့ဒီခီးစင်မှာသူတို့ပါလာမင်းမပေါက်ငါပြန်လာခဲ့မင်းတို့ဒီမှာစောင့်နေပါထားခဲ့ရလားထားခဲ့ရအပြန်ပေါ်မှာလော်တာကိုထားခဲ့ရလားထားခဲ့ရတယ်အစ်မင်းလာကိုထားခဲ့ရလားဆွေမျိုးပေါက်ဖော်တွေကိုထားခဲ့ရလားထားခဲ့ရတယ်ထားခဲ့ရထားခဲ့ထားခဲ့ထားခဲ့တော့သိကြတယ်ကျွန်တော်ဖျက်သန်းတဲ့လမ်းကြောင်းမှာကျွန်တော်ခြေနဲ့တည်ဖြစ်စေမခြေနဲ့တည်ဖြစ်စေလူတချို့ဒီကျွန်တော်ထားခဲ့မှာဖြစ်တယ်ကျွန်တော်ဒီတချို့ထားခဲ့ရမှာဖြစ်တယ်ဘာကြောင့်လဲအဲ့ဒီလမ်းကြောင်းထဲမှာကျွန်တော်သွားနေတချို့လူကျွန်တော်နားမလည်နဲ့တော့တချို့အရာတွေကကျွန်တော်ဘဝထဲမှာသွားမဲ့ဖျားလမ်းကြောင်းထဲမှာဖျားကအကြံစီရှိရှိလော့တာဘလို့မပါလို့မရအစ်မလာဘလို့မပါလာလို့မရအောင်အဲ့ဒါအေးစင်းတဲ့သွားမဲ့လမ်းကြောင်းပဲချစ်သောညီကိုကျွန်တော်ဘဝမှာတချို့အရာတွေကျွန်တော်ထောက်ထားခဲ့ရတယ်တချို့အတ္တတွေကျွန်တော်ထောက်ထားခဲ့ရတယ်တချို့မာနတွေကျွန်တော်ထောက်ထားခဲ့ရတယ်တချို့စိန်ခေါ်မှုတွေကျွန်တော်ထောက်ထားခဲ့ရတယ်တချို့နှစ်သက်ဆွဲလမ်းမှုတွေကျွန်တော်ထောက်ထားခဲ့ရတယ်တချို့လူတွေကျွန်တော်ထောက်ထားခဲ့ရတယ်လိုက်လာလို့မရအောင်ပါလာလို့မရအောင်အဲ့တော့တချို့ထားသွားရင်လည်းကျွန်တော်ခံစားရမနေနဲ့ဩငါဖျားလမ်းကြောင်းထဲမှာသူတို့ပါလို့မရလို့သူတို့ငါ့ကိုထားသွားတာကြေကွဲမနေနဲ့ဝင်တော့ဖြစ်နေတော့အဲ့ဒါအာဤလို့အပုံအပင်ဝန်းနေခြင်းဖြစ်နေတော့ဩဘဝလမ်းကြောင်းထဲမှာမပါလို့ဖျားထားခဲ့တာငါသွားမယ်လမ်းကြောင်းဖျားရှိတယ်ဟာလေလုယာတခါလေကိုသွားတဲ့ခါမှလည်းကိုယ်ထဲမှာအာဘလို့ဖြစ်တာလဲဖျားခေါ်နဲ့သွားတဲ့ခါမှတခါလေကျုံမိသားစုတွေထားခဲ့ရပါကိုယ်ကွယ်ခြင်းနဲ့ပတ်သက်ပြီးရှင်လာတဲ့ခါမှရွေးချယ်မှုတွေဖြစ်လာပါဆောစောပြောအာဤနဲ့တော့ဘေဒလာရွေးလိုမျိုးမြုံကြည့်သူမိသားစုတွေကျွန်တော်ဆွဲခေါ်လာပြီဆိုကျွန်တော်ထားခဲ့ရတဲ့အရာရှိဘလို့ဘလို့နေကအခုမှဒီဖျားကိုသွားကိုယ်ကွယ်ရတယ်ဘာလို့ပြောင်းလဲသွားလဲ။ဘာဖြစ်တာလဲ။မျိုးစုံကျွန်တော်ထိုးနှက်မှုတွေဘဝမှာရှိပါတယ်။ခိုင်းခန္ဓာပြောင်းမှုအမျိုးစုံမှာအမြင်ကတော့နားမလည်ဘူး။ကျွန်တော်ကကေတင်ရှင်ကိုရသွားတာကျွန်တော်ကသာရအသက်ကိုမြင်သွားတာကျွန်တော်ကကျွန်တော်ကိုကားထဲမှာအသက်ဆုံးတဲ့ဖခင်ကိုကျွန်တော်ကယုံယုံလေးလက်ခံယုံကြည်တာ။ဒါပေမဲ့အများစုကဘာသာခိုင်းခန္ဓာဖခင်ကြောင့်ပြောင်းမှုတလို့မြင်ကြတယ်။ဒါရင်အားလုံးကျွန်တော်သွားရှင်းပြနေရင်မပြီးတော့သောတာအာကြီးတွေပဲအပုပ်လိုက်ဖြစ်သွားတယ်။ဘဝမှာရှင်းပြလို့မရတဲ့အရာတွေအများကြီးရှိတယ်။ဒါပေမဲ့ဖခင်ပဲရှင်းပေးမှာဖြစ်တယ်။ဟာလေလုယာ။ဒါမဲ့ထားခဲ့ရတဲ့အရာရှိလားရှိပါတယ်ထားခဲ့ရရင်ရှိပါဒီအတွက်ကျွန်တော်ဝမ်းနဲ့ကြည်ကွဲပြီးတော့ဖះပြလက်တဲ့တော့တောင်းဖို့မတက်မိမှာတော့မဖြစ်ဖို့အတွက်သတိထားဖို့အတွက်အရေးကြီးတယ်ငါတို့တက်သွားမယ်ပြန်စင်းလာတက်သွားတယ်လမ်းမှာ maybe ဟိုမှာအေးဇက်က maybe ထိုခါမီးရှုတဲ့ထေယူရသားအေးဇက်အပေါ်မှာတင်ပြီးလင်မိနစ်တောင်မိမိလည်းခိုင်သွားကြကျွန်တော်လိုက်ဆိုပြီးမှအငယ်ခုနှစ်မှာသွားကြစဉ်တွင်အေးဇက်ကအေးဇက်ဒီအဘအာဗြဟံကိုအဘဟုခေါ်လင်ငါသားငါရှိ၏ဟုအာဗြဟံထုလေ၏
ေဇက်ကလည်းမိပါဤထင်းလဲပါဤယေရှုဇာဘုသိုးတငယ်သည်အဘယ်မှာရှိသနည်းဟုမေးလင်အာဗြဟံကငါသားယေရှုဇာဘုသိုးတငယ်ကိုဖျားသခင်သည်မိမိဖို့ပြင်ဆင်တော်မူလိမ့်မည်ဟုဆိုလေ၏ဘသူပြင်ဆင်ပေးမလဲဖျားပြင်ဆင်ပေးမယ်ဒါပေမဲ့သူ့ဘက်ကတော့ ready ပဲလားready ပဲအေးဆက်ကိုပေးဖို့ ready ပဲဟိုမှာထင်းခင်းပြီးမိပြီးဒါရွယ်ပြီး ready ဖြစ်သွားတယ်ဒါပေမဲ့သူ့ထဲမှာဖះပေးမယ်ဆိုတာယုံလားယုံတယ်ယုံကြည်ခြင်းနဲ့တက်သွားတယ်ဒီနေရာလေးကိုကျွန်တော်ကျမ်းစာလေးကိုပြန်ပြီးဖတ်ကြည့်အောင်เนาะဒီနေ့အငယ်ဆက်လေးကိုထိုရက်ကိုယေဟောဝါယိရေဟုအာဗြဟံသမုတ်လေဤထိုသို့နှင့်အညီတောင်ပေါ်မှာသာရဖျားပြင်ဆင်တော်မူမည်ဟုယနေ့တိုင်အောင်ဆိုလေးရှိသည်ဒါဆိုကျွန်တော်မေးမယ်ယေဟောဝါယိရေဆိုတဲ့နေရာကတောင်ပေါ်လားတောင်အောက်လားတောင်ပေါ်မှာအောက်ကနေအပေါ်ဘာဖြစ်သွားလဲတက်သွားတယ်ဟုတ်ပြီနော်ယေဟောဝါယိရေဆိုတဲ့နော်ယေဟောဝါဂျိုင်ရာဆိုတဲ့နာမနဲ့မဆမ်းမဲ့ဖျားရှင်ရဲ့ဟာကအပေါ်ပါတက်လန်းသွားတယ်အဲ့ဒါတောင်အောက်ကနေလမ်းအော်ခေါ်တောင်းလို့မရဘဝမှာတချို့အရာတွေကဖခင်ကယေဟောဝါယိရေသူတတ်နိုင်တယ်သူပေးနိုင်ကြောင်းကိုသိကျင်ဖို့အတွက်ကျွန်တော်ကိုလှမ်းခေါ်တာဖြစ်တယ်။အခုယေဟောဝါယိရေငါသည်ပေးနိုင်တဲ့ဖခင်မဆားနိုင်တဲ့ဖခင်အလုံးစုံရဲ့အရှင်သခင်ဆိုတော့အာဗြဟံအသက်တမှာနားလည်ဖို့အတွက်အခုအခန်းကြီး20နှစ်ကြာမှတရားသမုတ်တာ။ဟိုး20နှစ်ထဲကဘာဖြစ်လဲ?ဆွဲခေါ်ခဲ့တယ်။အာဗြဟံဘဝတချို့မှာယေဟောဝါယိရေဆိုတာသူနားလည်ခဲ့လား?မလဲဘူးငါလည်းအသက်ကြီးပြီဆာရာလည်းအသက်ကြီးပြီငါတို့တော့မဖြစ်နိုင်ဘူးမပေးနိုင်တော့ဘူးထင်တဲ့အတွက်သောသောပြောတဲ့မလိုလတ်တဲ့အရှုပ်ပုံတွေကဘဝမှာဖြစ်လာတယ်။နားမလဲခဲ့ဘူး။ဒါပေမဲ့ဖြတ်တန်းလာတဲ့ဒဲမှာသူသိသွားပြီ။ဘလို့မှမရနိုင်တဲ့အချိန်ဘလို့မှခလေးမရနိုင်တဲ့အချိန်မှာအေးစက်ရလာပြီ။ဖျားပေးခဲ့ပြီ။သူ့အရှုပ်တွေအလုံးဖျားရှင်းထုတ်သွားပြီ။ဘဝမှာတိပီပြီးလာတဲ့အခါမှာယေဟောဝါယိရေဆိုတဲ့ယေဟောဝါဂျာရန်ဆိုတဲ့နာမကိုသိဖို့အတွက်အဲ့ဒီတောင်ပေါ်ကိုအာဗြဟံအသက်တာကိုဆွဲခေါ်တာဖြစ်တယ်။အဲ့ဒီပလင်ကိုအေးဇက်ကိုတည်တဲ့ယစ်ပလင်ဖြစ်တယ်အဲ့ဒီယစ်ပလင်ဟာယေဟောဝါယိရေလို့ခေါ်တယ်တခါတည်းမှာကျွန်တော်ကယေဟောဝါယိရေဖျားတက်နိုင်တယ်ဖျားတက်နိုင်တယ်တည်အဲ့တော့ကျွန်တော်ဖျားတောင်းလာတောင်းအောင်ကိုပစ်ချလိုက်ပါပစ်ချလိုက်ပါတောင်းဘောရောမတက်နိုင်ဘူးမောလို့လေနော်လော့လော့တလို့ပဲဤမျိုးနီးပါတဲ့တောင်းဘောပြေးတာပါဒီတိုင်းပဲသွားမယ်တဲ့နော်ဇောရာမျိုးပဲသွားမယ်တဲ့ဟိုတောင်းဘောမသွားကြည့်ဘူးတဲ့ကျွန်တော်ဖွဲ့တောင်းမကြိုက်မောတယ်မကိုပခုံးအဲ့တောင်းဘောပခုံးမှထပ်ဆိုပို့ဆိုတော်ပြီမကြိုက်မောဖျားတက်ဒီလေစမ်းပစ်ချလိုက်ပါလောလောကူကူပဲအပွားရင်ယေဟောဝါယိကမိုးလို့ကြွာချလိုက်တိတ်ကြိုက်ရွာသွန်းပေးပါချပေးပါပုံချလာအောင်လို့မဟုတ်ဘူးဒီလိုပြောလို့ဖခင်အဲ့လိုပုံစံနဲ့မပေးဘူးလေကျွန်တော်ဆိုလို့မဟုတ်တချို့ခန္ဓာတချို့နေရာမှာဖခင်အဲ့လိုပေးတဲ့အရာမျိုးလည်းရှိပါတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်ပြောမှာယေဟောဝါယိရေလို့သမုတ်ရတဲ့နေရာမှတ်တမ်းတွေကအဲ့ဒီတောင်ပေါ်တက်သွားတယ်အဲ့ဒီတောင်ပေါ်တက်သွားတဲ့လမ်းမှာတဲကရှိလာမင်းအဲ့ဒီချိန်ကြီးမရှိဘူးပြင်ဆင်ပေးလိမ့်မယ်တဲ့အဲ့ဒီတောင်ဘလို့ခေါ်လဲမင်းငါပြလက်တန့်တော့တောင်လို့ခေါ်တယ်ချစ်တော်ညီကောင်မမတို့ဒီနေ့နှစ်သက်ဒီနေ့ချိန်ကာလမှာကျွန်တော်ဘုရားမှာပြလက်တော့တောင်နေရှိပါလိမ့်မယ်ကျွန်တော်ယုံကြည်ကျွန်တော်အားလုံးဒီပြလက်တော့ပြီကိုတော့ထွက်ခဲ့ပြီယုံကြည်ခြင်းနဲ့ထွက်ခဲ့ပြီကေတင်ရှင်ကိုယုံကြည်တဲ့အတွက်ထွက်ခဲ့ပြီအဲ့တော့ဖခင်ကအသက်တာထဲမှာပြလက်တော့တောင်ကိုဆက်လက်ပြီးတော့တိဆောက်သွားတယ်အဲ့ဒီတိဆောက်သွားတဲ့လမ်းကြား process ထဲမှာရစ်ပလင်ဆိုရယ်ဖခင်နဲ့မိတ္တဟာယဖွဲ့တဲ့ရစ်ပလင်တွေကျွန်တော်ဘောမှာတည်ရတယ်တည်ရတယ်အဲ့ဒီရစ်ပလင်တိုင်းဟာအတိတ်ပဲရှိတယ်တချို့အရာတွေကကျွန်တော်ပခုံးထမ်းရတဲ့ဆက်သွယ်မှုဖြစ်တယ်တာဝန်ယူရတဲ့ဆက်သွယ်မှုဖြစ်တယ်လေလေးလည်းပဲမဟုတ်ဘူးတကယ်ပခုံးထမ်းပြီးတကယ်အစေခံပြီးလုပ်ရတဲ့ရစ်ပလင်တွေကျွန်တော်ဘောမှာရှိတယ်တချို့ရစ်ပလင်ကတကယ်ကိုရွေးချယ်ရတယ်အာဤနဲ့ဘေဒလကြားမှာဖခင်လားနံပါတ်1လားအရှုပ်ပုံတွေကနံပါတ်1လားကျွန်တော်ဘောကနေ့တိုင်းရွေးချယ်တဲ့ဆက်သွယ်မှုပလင်တွေတည်ဆောက်ခဲ့ရတယ်တခါ fellowship ဆိုရကျွန်တော်ဘွားတွေမှာဖခင်တီဆောက်စေခြင်းနဲ့အတိုင်းဝိုင်းမိသားစုဆိုရရစ်ပလင်ကျွန်တော်ဘွားမှာတီဆောက်ရတယ်။အဲ့ဒီတီဆောက်မှုတွေကကျွန်တော်ဘွားတွေမှာဘာကိုဖြစ်စေလဲလို့မင်းကျွန်တော်ရဲ့အရာခက်သိန်းကိုဖခင်ကိုပေးနိုင်တဲ့နှလုံးသားဖြစ်လာတယ်။တောင်းတာတော့ဖခင်ပဲတကယ်တော့အရာခက်သိန်းကိုဖခင်ကပဲပြန်ပေးသွားတာဖြစ်တယ်။သားအေးဇက်တယောက်တည်းသားကိုတောင်းပေမဲ့တကယ်တော့ဖခင်ကတပါးတော့သားတော့ပဲပြန်ပေးခဲ့တာဖြစ်တယ်။တကယ်တော့သူပဲပြန်ပေးခဲ့တာသားစုတည်ကြတယ်ပေးပြီးမှတောင်းတယ်ဘာလို့တောင်းတယ်သိလားပေးခြင်းလို့တောင်းတာဖြစ်တယ်ပေးခြင်းလို့တောင်းတာဖြစ်တယ် change ဖြစ်သွားပြီတကယ်လို့ is a မျိုးနွယ်အဖြစ်ပဲဆိုရင်အာဗြဟံမျိုးနွယ်ကတလောက်မကြည့်သူဒါပေမဲ့ဖခင်ပ
ပေးတဲ့သူ့ရဲ့တပါးတော်သားတော်ယေရှုခရစ်တော်အဖင်အာဗြဟံမျိုးနွယ်ဟာကြီးမားလာတယ်။ကျွန်တော်အားလုံးထိသမုတ်တရားသဲလုံးလို့ကောင်းကင်ကျေလို့များပြားသူမျိုးအာဗြဟံနာမကိုကြီးမြတ်စေခဲ့တာဖြစ်တယ်။နာမည်ကြီးသွားတဲ့ပုဂ္ဂိုလ်မဟုတ်ပါဘူး။ထိုရက်မှာတောင်ပေါ်မှာကိုသားကိုတက်လူပူဇော်တဲ့နာမည်ကြီးတဲ့ပုဂ္ဂိုလ်တပိုင်းဝင်ပုဂ္ဂိုလ်တဦးမကပါဘူး။နာမကိုကြည်မြတ်ဆိုတာမြင်ရတဲ့နယ်ပယ်မမြင်ရတဲ့နယ်ပယ်ထိပါဖရာသည်အာဗြဟံကိုတိဆောက်ခဲ့တာဖြစ်တယ်။ဒါပေမဲ့စိတ်ကူးရင်အိမ်မက်မက်ပြီးအာဗြဟံကိုမတိဆောက်တော့အားလုံးကဘာလို့ ਆ လဲ။ချက်တန်ရတယ်။ဟာလေလုယာ။ချစ်တော်ညီကိုမမတို့အာဗြဟံပေးတဲ့ဂရုတော်အာဗြဟံတိဆောက်တဲ့ဖရာကဒီကနေ့ကျွန်တော်ရဲ့ဖရာဖြစ်ပါတယ်။ကျွန်တော်ဒီနေ့ခေါ်နေတဲ့ဖရာကအဲ့ဒီဖရာဖြစ်ပါတယ်။ကျွန်တော်ရှေ့ကအခက်ခဲတွေအတွက်ဆူတောင်းနေတဲ့ဖရာကအဲ့ဒီဖရာဖြစ်ပါတယ်။အဲ့ဖရာပါပဲ။အာဗြဟံကိုနာမကိုကြည်မြတ်စေတယ်မြင်ရတဲ့နယ်ပယ်မမြင်ရတဲ့နယ်ပယ်ထဲမှာထင်ရှားစေခြင်းနဲ့ဘုရားကကျွန်တော်ကိုလည်းထင်ရှားစေခြင်းတာဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်ကိုအခုမြေကြီးကာလမှာဘုရားကယေရှုပြုခြင်းလို့မမြင်ရတဲ့ထာဝရကာလမှာမမြင်ရသေးတဲ့ထာဝရကာလမှာလည်းကြီးမြတ်တော်သူများဖြစ်ဘုရားကမြင်စေခြင်းတာဖြစ်တယ်ဒါကြောင့်မို့ယနေ့ကျွန်တော်ရဲ့အသက်တော်မှာဘုရားကပြင်ဆင်နေတယ်ပြင်ဆင်နေတယ်နေ့ရက်စဉ်တိုင်းမှာဘုရားဟာတည်ဆောက်လှုပ်ဆောင်ပေးနေဆိုတော့ကျွန်တော်နားလည်ဖို့အတွက်ဖြစ်ပါတယ်ဒါကြောင့်ဘဝမှာကိုရတဲ့တာကျွန်တော်ပြန်လဲစဉ်းစားပြတယ်ငါအာဤမြို့မှာလားဒါမငါဘေသလဲမမှာလားဒါမငါရှေခင်မှာလားငါဘယ်နားမှာရစ်ပလင်တင်နေလဲဒါမို့ကျွန်တော်တို့ဒီမော်ရီတောင်ကိုကျွန်တော်တန်းနေပြီလားဖះတောက်တာတော့အခုကတကယ်အရာခသိန်းกว่าဒါကြီးတော့မပေးနိုင်ဘူးထင်တယ်ချစ်တော်ကြီးကမပေးနိုင်စရာမရှိဘူးဖះကကျွန်တော်ပွားတယ်မှာတီဆောက်ခဲ့ပြီးသားဖြစ်ပါတယ်လှုပ်ဆောင်ခဲ့ပြီးသားဖြစ်ပါတယ်ဒီအရာပေါ်မှာကျွန်တော်ပြန်လဲမှုခံမှုတွေဖြစ်ပါတယ်ဂျေဇူးကြီးအခုချိန်မှာစောစောကတော့ကျွန်တော်ချီးမွမ်းတဲ့ညီကိုများတခြားလေကျွန်တော်အလုံးတူတူမတည့်ရည်ပြီနော်အာချီမွန်တီဆိုအောင်ဒီနေ့ကြားတဲ့နှုတ်ကပတ်တော်မှာပြန်လဲတုတ်ပြောင်းခြေစပြအဆုံးသက်မှာဆရာဘုတ်ဆူတောင်းပေးခြင်းအဖြစ်ကျွန်တော်ဒီညနေ Bible Study ကိုနော်အာဒီနေ့ရုပ်သိမ်းအောင်လို့ကျွန်တော်ခဏလောက်အဖျားကိုပြန်လဲတုံ့ပြန်အောင်ကြားနိုင်နှုတ်ကပတ်တော်မှာခဏလေးအသက်တာအတွက်ပြန်လဲဆင်ခြင်အောင်ဒီနေ့အပြင်ကကျမ်းစာနှုတ်ကပတ်တော်အတောင်ကျွန်တော်ကြားပါပဲဝိညာဉ်တော်ဖျားခြေစပြလဲရှိတယ်အခုချိန်မှာအတွင်းမှာရှိတဲ့ကျွန်တော်ရဲ့ဥပစေဆရာကလည်းကျွန်တော်ကိုဆက်လက်သင်ကြားပေးမှာဖြစ်တယ်သူကိုကျွန်တော်အခွင့်ပေးအောင်နားလည်နိုင်သောဉာဏ်ပညာနဲ့အသက်တာထဲမှာအသက်ဖြစ်ဖို့အတွက်နှုတ်ဘတ်တော်ဒီမင်္ဂလာဖြစ်ဖို့အတွက်ကျွန်တော်ခဏလောက်ကိုယ့်ကိုချီးမွမ်းရင်းနဲ့နှုတ်ဘတ်တော်ဝင်ပြန်လဲဆင်ခြင်အောင်ဖခင်ကကျွန်တော်ကိုပေါ်ပြမှာဖြစ်တယ်ယနေ့ကျွန်တော်ဂျော်ဒန်မြို့ဝမှာစိုးရိမ်မှုတွေတောကတွေနဲ့ကျွန်တော်ဖြစ်နေဘာလို့ရေမကွဲတာလဲယနေ့ညမှာကျွန်တော်ကိုဖခင်ကခြေနင်းလိုက်ဖို့အတွက်ပေါ်ပြလဲရှိတယ်တခါတည်းမြစ်လယ်မှာပခုံးပေါ်မှာတဒါကြီးထမ်းပြီးတော့ငါတော့ဒီနေရာဘရောမမြွေ့တော့ဘူးလားတျော်ပြီးတျော်တျော်ပြီးတျော်တျော်ပြီးတျော်ရှေ့ကကြော်တက်သွားတာငါဘွားဒီလိုပဲဒီကုန်းချုပ်တော့မှလားကျွန်တော်ဘွားမှာအဲ့ဒီမိကုန်းနေရှင်ရင်းနှင်းရမှာဖခင်နှုတ်ပတ်တော့တင့်ကိုရှင်းလင်းစွာစကားပြောလဲရှိတယ်ကျွန်တော်ပခုံးထမ်းတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့နေရာဘရောမပြောက်မသွားကျွန်တော်နေရာကျွန်တော်ပြင်ဆင်ထားတဲ့နေရာဖခင်အတွက်ရှိထားပြီးသားဖြစ်တယ်ဒါမို့ကျွန်တော်ဒီပြလန်တန်သောတောင်ဘာမှလည်းမသိထွက်လာတယ်တက်ခဲလို့ပြောလို့ကျွန်တော်တက်လာမောနေပြီပေးစရာလည်းမရှိယူစရာလည်းမရှိဒါမဲ့ယေဟောဝါယိရေဆွဲဖျားဟာယေဟောဝါဂျာရာဆွဲဖျားဟာဒီနေ့တောင်ပေါ်မှာပြင်ဆင်ထားလည်းရှိတယ်ကျွန်တော်ကိုရဲရင်ဆိုတာတက်လာဖို့အတွက်ဖျားစင်ခေါ်လည်းရှိတယ်လှမ်းလာဖို့အတွက်ဖိတ်ခေါ်လည်းရှိတယ်ယေဟောဝါယိရေကိုတော့တတ်နိုင်တာကိုကျွန်တော်တောင်အောက်ကနေလမ်းပြီးအော်ခေါ်တောင်းနေလို့မရပါဘူး။တချို့အရာကပြလန့်သောတောင်မို့ကျွန်တော်ရဲရဲကြီးတက်လာတာဖြစ်ပါတယ်။ရဲဝင်စွာတက်လာတာဖြစ်ပါတယ်။ဟာလေလုယာ
within me. I give you praise. All that I adore is in you. Is you. Lord, I give you my heart. I give you my soul. Every moment I'm away, Lord, have your way in me. This is my desire. ပြန်မှန်တော့သူပေါင်းတို့ငါထန်တို့လာလို့ငါဒီချမ်းသာပေးမိဒီနေ့ကိုရောရဲ့ဝင်တော့ဟာပေါ်ပါပါတယ်ကိုရောထန်းစီခြင်းနဲ့တဘောဟာထန်းလွယ်ပါတယ်ဘာကြောင့်ထန်းခိုင်းတာလဲလို့မေးရင်လေဒီနေ့ဘဝမှာတာဝန်ယူတတ်အောင်ထာဝရမှာတာဝန်ယူတတ်အောင် ကျွန်တော်ရဲ့အသက်တာမှာဖရားလေ့ကျင့်သင်ကြားပေးနေတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ဝန်ထုပ်အားလုံးဖရားကိုလွှဲပြောင်းပေးပြီးတော့ဖရားသခင်စီကဝန်တာအားလုံးကိုကျွန်တော်ထမ်းရအောင်။ကျွန်တော်စီမှာရှိတဲ့ခြေနောက်ချင်းဝန်ထုပ်တွေကိုဖရားကိုပေးလိုက်ပြီးတော့ဖရားစီကနေဝန်တာထားပြီးဆူတောင်းတတ်တဲ့နှလုံးသားကိုကျွန်တော်တောင်းခံရအောင်။ ကျွန်တော်မှာရှိတဲ့ဝန်တော့ဆိုတဲ့ပူပင်သောကတွေစိုးရိမ်မှုတွေကိုပေးလိုက်ပြီးတော့ဘုရားစီကဝန်တာဆိုတဲ့မစိုးရိမ်တဲ့ခြေစတော်ချင်းမွန်းတဲ့နှလုံးသားတွေနဲ့ကျွန်တော်ဘုရားကိုကိုးခွေအောင်ဟာလေလုယာကျွန်တော်ရဲ့အရှုပ်ထုပ်အပုံနေနဲ့ဆိုတဲ့ဝန်တော့ကြီးနေနဲ့ကျွန်တော်လေးပြီးနေမဲ့အစားဒီဝန်တော့အားလုံးကိုဘုရားကိုပေးပြီးတော့မြေကြီးစွန်းတိုင်အောင်လူမျိုးတကာအထိ ဝင်ငါသက်သေခံနိုင်တဲ့ဝန်တာထမ်းရအောင်ကျွန်တော်ဖျားရှင်တက်နိုင်ပါတယ်ကျွန်တော်ကိုယနေ့ညမှာပြလည်တော့တောင်းကိုဖျားရှင်ကခေါ်လဲရှိတယ်
်ချစ်တော်ညီကိုမောင်မောင်ဒီနေ့ညမှာဒီနေ့မှာဘုရားနှုတ်ပတ်တော်ကိုစီစဉ်ပေးတယ်အကြောင်းမဲမဟုတ်ပါဘူးအကြောင်းမဲမဟုတ်ပါဘူးယေဟောဝါယေဟောဝါသူဘယ်သူလဲဆိုတော့သင်အသက်တာမှာသိစေချင်တာဖြစ်တယ်နားလဲစေချင်တာဖြစ်တယ်သင်ချားပူခဲ့တယ်ခံစားခဲ့ပူတယ်ဒါပေမဲ့သမုတ်ရသည့်အချိန်ဘုရားဟာဒီကနေ့ကျွန်တော်တို့ကိုမြင်တွေ့စေဖို့အတွက်ပြလည်နေသောတောင်ပေါ်မှာဘုရားခေါ်နေတာဖြစ်တယ်ဒါကြောင့်မကျွန်တော်စီကတောင်းတဲ့အရာတွေတောင်းနေတာဖြစ်တယ်စိတ်ပြတ်ဖို့မဟုတ်ပါဘူးစိတ်ပြတ်ဖို့အတွက်မဟုတ်ပါဘူးအားငယ်ဖို့အတွက်မဟုတ်ပါဘူးဒီမြင့်လင်မှာငါတယောက်တည်းပဲဒါယူထမ်းထားတာကျွန်တော်စိတ်တဲ့ကြောက်ဖို့မဟုတ်ဘူးကျွန်တော်ထမ်းရွက်ခြင်းကြောင့်မြောင်များလာဆိုသောသူတွေဂရိတော်နဲ့ရှင်သောပြည်တဲကိုဝင်စားခွင့်ရပါတယ်တခါတည်းမှာကျွန်တော်ထမ်းကားရတယ်မိသားစုအတွက်ကျွန်တော်ထမ်းထားတယ်လုပ်ငန်းခွင်ထဲမှာကျွန်တော်ထမ်းထားတယ်ဖခင်ရဲ့အေးဝင်ကလေးတရားအတွက်ဒီနေ့ကျွန်တော်အသင်းတော်ထဲမှာထမ်းထားတယ်ဖခင်ရဲ့နိုင်ငံတော်ထဲမှာကျွန်တော်ထမ်းထားတယ်အမှုတော်ကြီးထဲမှာကျွန်တော်ထမ်းထားတယ်ဖခင်မမြင်တာမဟုတ်ဖခင်မသိတာမဟုတ်ဖခင်မလုပ်ပေးနိုင်တာလည်းမဟုတ်ကျွန်တော်ရှေခင်ရဲ့မှာဖခင်ရစ်ပလင်ကိုတည်စီတာဖြစ်တယ်ဒါပေမဲ့မော်ရီရဲ့ကရစ်ပလင်မှာတော့ရှိကောင်ကိုသူကပဲပြင်ဆင်သွားတာဖြစ်ပါတယ်သူကပဲပြင်ဆင်သွားတာဖြစ်ပါတယ်ဒါကြောင့်ခုချိန်မှာကျွန်တော်အားနှလုံးသားဖျားကိုပေးအောင်နောက်ဆုံးချင်းကျွန်တော်ပြန်လည်ချီးမောင် Lord I give you my heart I give you my soul I live For you alone, every breath that I take.